YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်သောထောင်ဒဏ်နှင့်ငွေဒဏ်သိန်း30နှစ်ရက်လုံးဖြင့်ကြာတည်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာ မာဘုဂေကြီးခိုင်ရပို့တာလည်းမြစ်တာကြောင့်လားမသိဘူးအပတော့တလီတခြားပို့ပို့တာပို့ပို့ချက်ပြီးရှိလူရင်ပြောဒါလေးပေါင်းရလောကျွန်တော်ပြစီပါရဲဟုတ်ပြီဟုတ်ပြီကျွန်တော်ပြစီပါလေမာပါလေရှင်းနော်ရုံရုံလုံးနေတာစကားကိုရှင်းပြီးဖြိုက်လိုက်တစ်ခါနှုတ်သီးပါပြတ်ထွက်သွားမယ်ပါလေတာကြီးဆွဲလို့ရှင်းမနေရလေဒီမှာကျွန်မစီရပါရွေးသွားလေဟုတ်ကဲ့အခုပြန်လာပေါင်းနေနေပါရဲနေရလေရှင်းလူလို့ပါကျွန်တော်ပစ္စည်းအရှုပ်ရှင်းခဲ့မှာလေအမေကျွန်တော်ပစ္စည်းကဘာကြောင့်အရှုပ်ရှင်းခဲ့လဲဆိုကျွန်တော်ဒီတဲ့ရရောက်တဲ့ကျွန်တော်ပစ္စည်းလေးကိုကျွန်တော်ထင်းထင်းလေးလေးနဲ့စောင့်ရှောက်လာခဲ့တာအဲ့ဒါဘာကြောင့်လဲဆိုတော့ဟာဒီကအမေတော့ကျွန်တော်ပစ္စည်းလေးကျွန်တော်ဒီရထားလိုက်တာ Not for publish only for you ဒီမှာဆွဲကြောင်းတွေဆွဲကြောင်းပြောဟဲ့ကျွန်တော်ပစ္စည်းကနားကြားပြင်ကအဲ့ဒါလေကျွန်တော်ပစ္စည်းပဲတော်ကျွန်တော်ပြောပြီးလက်မခံလို့ပြောပြီးတိုင်ရောလည်းပြောပြီးရှင်းသွားတော့ကျွန်တော်ပစ္စည်းလေးကိုလက်ခံလိုက်ပါအမေအမေတော့ရှင်းမသွားဘူးလားဒီမှာတော့ဒီမှာရပ်ပါပြီတော့ခေါ်ပါဟာလူမလို့ပါနဲ့အမလို့ပါလေအမလို့စိတ်နဲ့ရည်ကျုပ်ကိုကြည့်ကြလားစိတ်ကိုရှော့လိုက်ပါအမရှော့နိုင်ဘူးညနာရှိဘူးမဲ့တန်းတန်းလုံးမရှိပါဘူးအမပန်ပြောရလည်းမသိဘူးရုပ်ကြည့်ဦးပါဟုတ်ဟုတ်ကဲ့ဟေးဟေးအော်ခုနကအမတော့အော်ဆန်ကြားတယ်ထင်တော့ထင်ပါတယ်အမတော့စိတ်ဆိုးအောင်လုပ်နိုင်တာသလိုကိုဘိုကီတရားဖဲရှိတယ်တရားကိုဘာကိစ္စလဲအော်ဘာကိစ္စမလဲဒါလေးလာပေါင်းဟမ်တော်မနေ့ကမှရိုးသွားတဲ့ပစ္စည်းလေးကိုဘာလို့လာပြန်ပေါင်းတာလဲအော်နေလေလူလို့ဘောဟာဟာအကုန်ဘုကြီးရလေဇရာကိုရှုပ်တယ်အခုရွေးလိုက်အခုပြောင်းလိုက်အခုရွေးလိုက်အခုပြောင်းလိုက်နဲ့ဟောတော့နည်းသေးတယ်ဟောငယ်လေအခုလိုလိုက်အခုမလိုလိုက်ဘူးလိုတဲ့အချိန်တော့လာပေါင်းမှာပေါ့ငယ်လေဟာလို့ပေါင်းကအခုညီပါကဲဟိုအဆုံးလေးပြီးရောဟိုအပေါင်းခိုင်းလိုက်မယ်ဟိုဒါပေမဲ့ဘဏ္ဍာရမှာပဲရွေးရွေးအတိုးတလားစာယူပါနော်ပြီးတော့နှစ်ချက်ပုံယူမယ်ဘလို့လဲငယ်လေဟာရက်ပိုင်းလည်းတလားစာနှစ်ချက်လည်းထုတ်ကဲအာနင်ခံမယ်ဆိုငါတို့ပါကိုကျွန်တော်ခုန်ခံနေလေဟိုနင်းအပေါင်းခံမယ်ဆိုရင်နင်းကြိုးတဲ့အတိုင်းငါအဲ့အတိုးတွေပါလေပေးပါမယ်လို့ဒါပြောတယ်ဗျနင်းတို့ကလည်းဒေါသကြီးတာအတူတူပဲဟောခံရတာမဲသေးတယ်အရှင်တစ်ခါတိုင်းမယ်နော်အေးပါဟာပုံမပြပါနဲ့ရပါတယ်ဂျေစုတင်တာအေးရှင်မပြန်သေးဘူးလားမမပြန်ဘူးဟဲ့နင်းဂျေစုကိုလက်ခံတယ်ဟိုအမတော်ရဲ့သူကလေတရက်ကော့သားချင်းချင်းလေးပြီးတော့ပတ်စံအရန်လုံနေလို့တဲ့ပြီးတော့အမတော်ဟိုလေတမဆာအတိုးပေးမယ်နှစ်ချက်ပို့ပေးမယ်အမလေးနင်းတို့ကလည်းလိုက်တော့နေအောင်နစ်လင်မို့လို့လားအမတော်ကလည်းအမတော်ပဲအလုပ်ကိုအစင်ပြောင်လုပ်ရမယ်လို့မိဘကိုသင်ပေးထားတယ်လေ။ဟဲ့အစင်ပြောင်လို့ခိုင်းခိုင်းလူတွေမှာအဲ့လူမပါဘူး။ဒီမျက်နှာယူမပါဘူးဟဲ့။နော်။ तू ပြောဆိုသွားတယ်ထိုင်ပြီးတိကျနားထားရတာလေတလား။အတော့ကတလားလားမဟုတ်တစ်နှစ်စာတော့တော့ယူတင်တယ်။ဟိုဒါမဲ့တော့ငါခိုင်းတော့သိ။ဟိုဒါမဲ့အမတော်ရဲ့ဟိုဗာလေဟိုကိုပိုကေးကိုလေးကိုဇွဲဆုတော့ပေးရမယ်နော်။ဟုတ်ကဲ့။ဟုတ်တယ်လေ။အမတော်ဘလို့ဆူဆူဘလို့အော်အော်ဘလို့ဟောဟိုတော်တော်သိခံနိုင်တာဟိုစဉ်းစားတင်တယ်နော်။အမတော်လည်းရှည်သွားလောက်လိုက်နေနဲ့လားရှည်နေကြ။နာ။အမတော်ကလည်းယူလိုက်ဒီတိုင်းပတ်တဲ့ဟာမှာတော့ကြည့်ပါမယ်။အမတော်ပါလေ။အမတော်မင်းနဲ့ဆက်ပါစားမလဲ။နေလဲနေနေတိုင်းစားရအောင်နေတိုင်းမေးတက်လာနော်။အမတော်တဲကြုံမရှိဘူး။ဖုန်းဝင်လိုက်ပါဟဲ့။လက်ဖက်ရည်နဲ့ဤကာကွေး။ဟုတ်ကဲ့။ဟုတ်။အမတော်ပတ်စံ။ပတ်စံ။ဟုတ်။နေမှာပြတာကုန်ပြီလား။ကုန်ပါပြီ။我不知道他妈的你弄的我不想把钱拿来。哼。哟我告诉你。好的。哈哈哈。哎姑姨。哎。那真的就。好的。姑姨亲年姑姐你妈妈没出家的。黑哥。说吧呀没人现在就来。没有人现在我要不你的大妈我过来我穿表的现在我没有的我没人来。对吗妈妈的。အမတော်ရဲ့မျက်နှာလေးကိုငင်ငင်လုံးတနေ့တနေ့ငင်ငင်လုံးငါပစ္စည်းလေးကိုသူ့ရှင်မှာသွားပေါင်လိုက်ပြန်ယူလိုက်ပေါင်လိုက်ယူလိုက်နဲ့ငါမှကျွန်းစားနေရတာနော်အချိန်တွေကတော့ဘာမှမသိဒီမှာအတိုးကတော့တော်တော်ကုန်နေပြီဟုတ်ကဲ့ဗျာဒါမှ KTV ရဲ့ကောင်မလေးကိုပေးတယ်လို့တော့မရှိပါဘူးဗျာစပါရာမင်းငါရဲ့အမတော်မင်းဘာနဲ့နှိုင်းလိုက်ဟ
ไม่ต้องอะไรหรอกนี่มาละง่ามาหรอกไม่ไอ้เส้นนั้นง่ามาละที่มาง่ามาหรอกโตเวงกว่าอ๋อโตโตเวงโซล่ะนี่ไม่โตเวงโซล่ะโตเวงเส้นน่ะเฮ้ยก่อไอ้เส้นเอาละง่าพี่เอาเด็ดโตเวงโซล่ะก็ง่าอามาหรอกอามายาเก่งจริงๆน้องเหี้ยบ่ไม่ตีตังเอ้ยไม่น้องดีเฮ้ยเฮ้ยไอ้เลี้ยวแท้ต้องเนี่ยนี่ที่มาอเม่มานี่ล่ะเป็นเนี่ยเด้เส้นอเม่มาတော်ဝင်ဆိုတာပဲအဲ့လောက်မြင်နေမှာတော့မှန်းနေပါနဲ့ဗျာဟာစုပ္ပဒါဟာမင်းအစားကြတာစားတယ်အတော့ကြတော့တယ်ဟင်ဘာလို့ပြောနေရလဲဟေ့ရောမင်းဟိုသချင်းစားတာမကြဘူးလားဟောအဲ့ကြားဘူးတယ်အဲ့သချင်းနဲ့တိုင်းလဲဟေ့ရောငါဘာပြောငါပြောချင်တာကိုမင်းနားထောင်အဲ့သချင်းစားတာတုံးခုလို့မှလှမ်းလို့မရင်တကျူနဲ့လှမ်းစွမှာလေဘုတ်ကေပါကွာလက်ကစားတာပါဗျာကျွန်တော်နောက်တယ်ဟဲ့ဟိုကအပြူကြီးဟေ့ตัวตื้อไอ้ไต่ขาทิ้งๆเนี่ยอกูก็พ่นไม่เปล่าอกูพ่นเยอะเนี่ยของตัวซ่องนี่ล่ะบ้าเปลี่ยนเลยจ้ะอกูพ่นเยอะมั้ยไอ้ฉิงตัวซ่องนี่ล่ะบุกี้พ่นเยอะเราซ่องนะหึดิฮ่าสบาระชุดาเดี๋ยวๆลุกดิมึงงาไต่ละแต่แท้มาดีนี่ไต่อ่ะอาจารย์ลงมั้ยลุกเองมาเฮ้ยน้องก็เฮ้ยอม่าอม่าเล็ดสาก็ฉีสาตัดต่อบุกี้พ่นเยอะเราบุกี้พ่นเยอะเราซ่าวอ่ะโกบอกเก๋ติมาเฮ้ชินพ่นเปล่าซ่าวชินเนี่ยติมาเนี่ยบ่าเลยเปล่าบ่าอ๋อเฮ้โหยสุบราอจีเล่นไหนมีเนาะเอาได้เฮ้มิชวยเอาเลยเฮ้นะซอนะพะนะง่าผัดแต่เนี่ยดิมางาเนี่ยบ่รู้พ่นเปล่ามาโหฮริยะโบเก๋พ่นเปล่ามากะอะมาติอะมาเหรอเอ๊ะลิอะมาเหรอพ่นเปล่ามั้ยดาป้อตะติชิพ่นเปล่าจิไล่ซ้ํามามิชวยงาจู้ซ้ํานี่แหละงาจู้ซ้ํานี่แหละจิมั้ยดิสุบราไปได้จ้ะเฮ้ดันเนี่ยเนี่ยเนตะบาละโหลအမတော်လားတပည့်နဲ့မိုးလာဝဲကန်းလာဝဲတာဟဲ့လားဘာအမတော်အမတော်တွေ့ဟုတ်တယ်လေတပည့်နဲ့မိုးလာဝဲနင်းပိုက်ဆံကိုအိတ်ထက်ပြန်ထလာအမတော်စားဖို့တောက်ဖို့အတွက်ကိုဟာရီယာဘူကီရှင်းမယ်အာမယူရဲပါဘူးမယူရဲပါဘူးညာနေဘာဖြစ်တာမနေ့ကလည်းမိကော်လေကိုဘူကီပေါင်တာလက်ခံလိုက်လို့လေကိုမှုနဲ့အပေါက်ခံရတာကျမကြီးခေါင်းနဲ့နာပြောနေနဲ့အခုတောင်မပြောက်သေးဘူးမိရှိမင်းလိုရနေတယ်အမတော်ပေါက်တာမိကော်လေနင်းဘယ်လိုဖြစ်လို့ကြားရတာတော့ပေါက်တာတော့မိကော်ပဲလေထိတာကျမလေအခုကျမခေါင်းပေါက်တာလည်းမလေနာလိုက်တာပြောနေတယ်ရှင်တက်တိရှိသွားပြောကြည့်လိုက်ရှင်မခေါင်းအပေါက်ခံနေရအောင်ဟွန်းမှားတော့မနာမလေးကြားရတယ်ဘယ်လောက်တော့စိတ်လူရှာပြဖြစ်နေရလဲဟဲ့အောင်သမရဟင်မင်းမကိုင်ပြန်ချလိုက်လားအဲ့မောင်နေမပြန်ချလိုက်စမ်းဟဲ့ပြန်ပြန်မလို့တော့မလို့တော့မင်းတော့ဆက်တောက်မယ်ဒီမှာမင်းပါကြံကြံနေငါ့ကိုပေးဟမ်မင်းပေးတဲ့ကြံကြံနေငါဒုက္ခရောက်နေတယ်ဟာကျွန်တော်ကြံကြံ तू နဲ့မတူမင်းပါစက်ကိုပိတ်လိုက်စမ်းဒီမှာငါ့အတန်ကြရတော့ဟိုမှာစိတ်လုံချမ်းနေတာငါ့ပါစက်ကမြဖွန့်ပြောလိုက်ရင်လေကိုမှုနဲ့တမုံငါ့ကိုလက်ပြုံနဲ့ထုတ်လိုက်တယ်တော်တော့မင်းသွားလိုက်ဝေးဝေးကိုမင်းသွားအကြံကြံပေးမယ်မင်းပါစက်ကိုပိတ်လိုက်မင်းပေးတဲ့အကြံကြံငါမလို့ချင်ဘူးသွားလိုက်သွားလိုက်တော့ဒါလည်းရှိသေးတယ်သွားမလို့မျိုးမျိုးပဲအောင်သွားအမလာပြီတော့များအမတော်နဲ့ငါနဲ့ဒုက္ခရောက်ဟမ် သူများကြိုက်နေလားยาละโหตบยุงเนี่ยมะซ้านอ่ะเสียรอยาละโหไซก้าเสียกูเยทุกข์ก็รอดิไซก้าตะบี้มาทาไปเหมเด้โหไม่ยาละซุโลแม่นี่เดียวแค่เสียไม่ยาเลยอ๋อมาตบไปซะไม่ยาโหต้องเลยอม่ารอเยโหถ้าแม่นี่ตูอ่ะนี่ตู้ติตี้นี่อ่ะปกกงโลอะยิงเปี่ยวตอเหมเด้ต้องเจนเลยเฉยนี่โหจี้มีมาต้องหมอเลยอะแล้วมันไม่จีนไหนไก่เยเนี่ยเนี่ยตายเนี่ยเปียวไล่กูว่าดิลูเปียวเด้ยายาซะซะลูบ้าวะโหลฮะแม่นี่แย่เนี่ยเลยดิงาเนี่ยတွေ့တာเนาะအမလေးလေးမဖြူနေတာပဲအမလေးလာပေးပါမယ်အမလေးငါမပေးပါနဲ့ငါဘာကတောက်ခက်လိုက်ပါမယ်ဆိုပြီးတောက်ခက်တာအဲ့ဒါမပေးဘူးအာပြောနေသူကအရင်မှပြုတ်သွားမယ်ဟာလားတိုင်ချင်းတဲ့နေရာတိုင်နေဟာရတယ်ဘဲမှမတိုင်ဘူးကောင်းမကိုရင်းပြုံနေမကောက်အဖျားပါပြုတ်သွားငါဘောလုံးမယ်လားဒီမှာလိုက်ခဲ့လိုက်ခဲ့လိုက်ခဲ့ဟုတ်ဟင်းဒီဟဲ့အမလေးမတတ်ပါနဲ့ဥမရဲ့ဒီဘာလို့လဲမမီကောနေတယ်ဆာတော့ကလေးနဲ့မပေးလိုက်ဘူးဘာလို့မပေးရလဲအဲ့လိုမဟုတ်ပါဘူးမာရဲ့ဟိုဥစားလေဈေးကလည်းမပေါက်သေးဘူးတတိယလည်းပုတ်လို့စိတ်ညစ်နေရချောသူကတကြီးချင်းနဲ့ပတ်စံတောင်းလို့လို့ပြောလိုက်တာဟောဟုတ်လားနေကစိတ်ညစ်နေရပေါ့ဟဲ့နေကပတ်စံကိုဒီနေ့ပေးမယ်လို့ငါ့ကိုပြောထားတာမဟုတ်ဘူးလားအဲ့တော့လာတော့နေပေးရမှာပေါ့နေတာပေါ့လေအတိမဟုတ်တာငါကိစ္စမှာမဟုတ်တာနင်းတို့ကလေယူတော့တစ်မျိုးပေးတော့တစ်မျိုးမယမလို့ပါလေ။အာအာ။ကြောက်ရှော့။ကောင်းမယူပါနဲ့။ဟဲ့ကောင်းမယူလို့ရပါလား။ဟာ။ဟုတ်တယ်။မယနောက်မှာပေါ့ယူပါ။ဟာ။နေပါဦး။ဟဲ့
Ngaru ni pasang lu ni apa muda? Ngaru yang ni ni dah uyu ni lah. Jom biar sibet lah, dong. Ya, tetang. Aduh, ada tahu dah. Aku mau maju mana? Nau, ni yang nak nau. Kau ni wah. Ni sekarang aku mewah ni. Mewah mewah ni. Rasa ni lah. Ngapa pasang di bawah? Kata dah ini rasa ni mewah. Ni apa mewah ni dah? Oh, ngai ya, lai ya, tanya. Kalau jauh jauh ngai ya, lelu. Sekarang, no. Paulo pesa apa jodoh dengan Allah? Tanya aku lagi. Kalau kau nilai pesan macam ni. Eh, apa aja batu? Ha. Nampak siapa dia mata kuli atau tangan ni ya? Okey, tuan. Di sana macam ni. Kau lagi kau mimi, no, tuan. ใช่ไหมยังไม่ตัดได้กูนี่ล่ะเจ้าหมูบีบ้าวิจารใจใช่ไหมยังไม่จุดพูดถึงเนี่ยโอ้ไม่ตีเหรอล่ะอ๋อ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 อ๋
ကောင်းပဲနင်းစီရဲ့လောက်ပါဟောကငါ့ကိုမတော်အိမ်ဘွားနင်းကြတယ်ဗျာကျေပါတော့ချစ်မိမနံပါတ်ကိုတတပြီးမငိုပါနဲ့လို့ကျမပြောနေတယ်နော်ချစ်မိမနံပါတ်ကိုတတလို့ကြာကျမကိုတရားမောင်ကားလို့ရှိမှာမဟုတ်ဘူးလူလိုပြောလည်းနားမလဲဘူးဟာအဲ့ဒါဆိုရင်မတော်ဟိုဒီလိုလုပ်ပါလားဟဲ့တော့ကျော်ပြောကြည့်မယ်နော်ပြောကြည့်မယ်ပြောကြည့်မယ်အဒီလေးอ่ะကျွန်တော်မိမမနေစီခေါင်းချသွားတဲ့နေရာဟုတ်ဟုတ်တယ်တော့ခေါင်းနဲ့မကောင်တကောလုံးမှချသွားတာဟုတ်တယ်ဘာဖြစ်လဲစပြောဟုတ်တယ်ဟုတ်တယ်အဲ့ဒါဆိုရင်ဒီလေးပါလေကျွန်တော်ရဲ့အဲဘယ်ရောကျွန်တော်ရဲ့ပြောပြောကျွန်တော်ရဲ့ပါလေဘယ်လိုရဲ့ပါလေအဲရပြီကျွန်တော်ရဲ့အမတော်ရဲ့ကျွန်တော်ရဲ့ဒီလေးမှာယူပြီးကြနေဝပါရစီအမတော်ရဲ့နေဝပါရစီနော်ဘာပြောလဲ။ငါ့ကိုပြောနေလေ။ငါ့ကိုငါ့ကိုယူနေတာဒီလို။ငါလေးလည်းပြေးရအောင်လို့။ငါ့ကိုမသိသေးရဲ့။ငါ့ကိုငါ့ကိုပြေးနေတာမသိဘူး။မပြေးနေတော့မပြေးနေလို့။တော့အညာဟုတ်ကဲ့။အဲ့ဒါဘာလို့လဲ။ငါပြောတာကိုယ်တို့ပြန်ပြောလိုက်ပြောပြ။ငါ့ကိုငါ့ကိုလုံးတော်လေ။ဒီမာ။ဒီမာ။တို့ချွေ။အိမ်ကအမြန်လုံးစင်းပါတော့။တောင်းပါပါလေ။တောင်းပါပါလေ။စင်းပါတော့။ဟုတ်ကဲ့။မသိသေး
I'm a nigga, I'm a nigga. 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 I'm สิ้นหน้าจิตัวงาเดี๋ยวกันมานี่จะประเสริฐมิ้นท์อ่ะส่งลากไปเผาไล่แต่กันพูดออกไปจ๋าว่ะงานี่มั้ยลิอะล่ะไม่ซู้ว่ะโหမျိုးสอสินเจบงแยกกว่าแล้วสุนิแค่ล่ะตัดตามาเนี่ยเสียอะไรยันเนาะยกกว่าจะยกลงไม่อยากอูว่ะงาเอาลงเนี่ยดิสุญญาจันนี่ละเพศจันนี่ยัดใส่นี่ชื่อลงไม่อยากอูงาหน้านี่ขันไม่อยากไม่อยากเลยวะเอาลูกจี้ไม่เอาลูกไม่อยากอูดิกว่าหาเนี้ยงว่ะงาดิไอ้ปวยตามาเตี่ยวดอชิล่ะงาตุสิพุ่งเสร็
Ngami. Ngami.
ဘိုကေကြီးခိုင်မရရောက်ငါမယ်ဟေးအမတော်နဲ့တမူးအောင်မှာနှစ်ယောက်ထင်းနေရင်ပြီးရောအဲအဲဘလောက်တောင်းတောင်းဘိုကေကြီးခိုင်ဈေးမစစ်ဘူးစိတ်ဈေးပေးမယ်မရရောက်ငါမယ်ဟေးအမတော်ဘိုကေအမတော်ရှိကိုအပြေးလေးလာပြီ ပါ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 ပ
เฮ้ยอะไรเนี่ยไม่ได้ซ้อมซ้อมซิซิยิงคงรู้เฮ้ยยิงคงรู้ตาบอกยิงคงรู้หูปีหลานลูกปีหลานลูกชิ้นกูไม่ดูว่าปีใครลูกฮะทำไมเลยมันเนี่ยซ้อมซ้อมซิซิชิ้นอีนี่ป้ายอย่างมีบุหรี่หรอหมอรู้ก็มีอาชีพนี่อะไรลูกยิ่งรู้ว่ามาเลยยิ่งรู้อะไรเนี่ยยิ่งรู้ปีหลานมาลูกยิ่งรู้ลิ้นสอเอามาดูเลยใช้หมดด้วยใช้หมดเฮ้ยโอ้ข้างนอกมีเสื้อใส่หมดอะไรลิ้นใช่ไหมใส่หมดโอ้ใช่มาดูว่ามาดูอะไรตุ
bau tuh mana? Malu aja, tuh nama bau. Hari ini amaru nih, bukti nih. Kamu omah, nih yang kiri nih lagi nari. Singa, cuma nih, kamu omah, nih yang kiri, apa? Aye. Kamu apa? Ni kamu apa? Ni yang lebih jujur, lu lebih jujur. Atuh tuh nih, si lo nak kup yang yang ni lu jujur sih. Jadi biasa malu, biasa macam ni dong. Tak kau lagi ni, no? Tiada orang aneh ni yang sekarang ni ya. Siapa? Siapa? Ya no. Kalau ni cuma insya Allah saya buat lagi, cuma sahaja yang kami. Okay, lebih cinta ni tu apa so? Ngah ni, siapa? Hmm, yang jiwa. Ya sebenarnya malu. มาแล้วใช่ไหมมาเองข้าไม่ไปเลยข้าได้ขอละเลยอ๋อเองข้าเหรอล่ะเองข้ามาแล้วใช่ไหมข้าสั่งหนูมาข้าสั่งตั้งข้อพิมพ์เอ๊ะนี่สิเฮ้ยใช่ยังเลยเจ๊ยี่เนาะผู้เป็นอินทิวินยาเลยวุ้ยเว้ยตอนนี้ฟารีเจ้ามาเลยมาปูว่าเราเฮ้ยนี่เว้ยเนาะมาปูว่าเลยฟารีดูตรงนั้นเลยก่อนเฮ้ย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 เ
妈了，阿丽，哎，阿妈了，妈阿母，阿妈阿母，老婆阿母，阿看过不掉呢。妈了，阿天妈上你，嘿，上你的边上来，喏，又要表了嘛，爷爷拿过来，别那多，阿妈那下没住。阿那是阿妈了耶，我为啥话哩？都阿妈路里不办了？你都不要呢？为啥没提表哩？哎，阿爸过来个。哦，不对不哩，我不给人家表你嘛路，哎，说的人家破病来哩，你看破病来没多少，不然，哟，许多个。好，阿拉个。好个，阿妈话哩，明天你奶奶不给呗，打你了呗，好。妈妈。我们要吃起来，悄悄来呢。OK。我也挺满意的。OK。够彪马的嘞。OK， 行。陪我彪马的。谁陪我？你好。你睡。谁？你把你睡哪里？你把你睡哪？来，太忙些，太忙。去把彪彪。去，正好人彪们，正好人彪们。彪们，你们正好来陪我来。嗯，李路啊，李路啊，叫你把人彪们来彪了。好。哦，地包呢啊？干嘛哩啊？我这地干嘛？人家做来路哎，没有得慢慢的。嗯，走路不要走路呗。哦，送我啦，不行。哎呦，我辛苦了，奶奶人家的，怕也不不帮你收割他了。啊，这么来哩，哎呀，干嘛哩？又把票都不要了，都没命不要了，怕嘛人家就没收人呢，没涨呢，谁没补呢？怕不就？好吧嘞，我老爷，我阿哩路阿哩，人家说的没我呢，比较来哩，都没慢的没，慢点些，慢点些，慢点些，说哦，没我呢啦。好。
ကျွန်တော်လုံးဝနေလို့မရတော့ဘူးလုံးဝနေလို့မရဘူးပါပါပါပြစ်မလဲကျွန်တော်အသေးလေးကနာမည်ကမနေစီကြီးတဲ့ ကျွန်တော်လုံးဝနေလို့မရတော့ဘူးခင်ဗျာဟုတ်ဦးလေးရလေသူကအခုနေရမှာမဟုတ်တာအရင်ကနေလာလေဟိုနှင်းစီဆိုတာနာမည်ရလေအများကြီးပဲဦးကျွန်တော်ရွက်ွက်ရမ်းမှာပဲကြီးအော်စုံသွားရအမျိုးသမီးနာမည်ကမထေးကျွန်မနာမည်လည်းမထေးဦးလေးရဲ့အဲ့ဒီအယူတွေမရှိတော့ပါဘူးထောင်းနေပါမှာဟုတ်ပါတယ်ဦးလေးရဲ့အကိုကြီးရဲ့ငငယ်လေးရှိသေးတာပဲအယူမသိပါနဲ့ဟုတ်ပါတယ်ဦးလေးရဲ့ကိုအဲ့ဒီလူကြီးရလ
လို့ဒါမင်းကြီးသွားပြလားမင်းကြီးအမရှိလို့ရှိရင်ငယ်ထဲမှာတဲထုတ်ပြီးနေပါဗျာစဉ်းစားပါဦးစဉ်းစားပါဦးမစဉ်းစားတော့မစဉ်းစားတော့ဘူးတော့ကနေလို့မရဘူးအဲ့ဒါဆိုလားအမတော့ပေါ်လာဦးမယ်နော်နောက်ထပ်ခေါ်လာပေးမယ်你这个我要变了。米嘴，行，成，好，不是哈，咱们下床，下床，臭屁的，你叫我偏偏不中，这我也，你用啊，又害家楼了，又你弄那别的，你家的狐狸呢？我也，我也，我也，我也嘛，你用的可真狠，真狠干嘛？谁搞嘛的？俺哎妈，不也是人吗？恁怎么就不了白搞？我们咋个叫嘞？到底谁搞嘛？脱开噻！俺们来，俺们来来抢了！呀，脱开噻！嘿，米哥，我娘的说是嘿，都搞把刘家路门口把你拖到穿人家嘞！妈，好把我胳膊给耶！路人家，哥他没给我杀比着，都娘希望俺们都来拖的呀！上面干的，俺们好晒手啦！俺们介绍，俺妈让我们提路，俺妈让提路完了，俺这一路米老米边叫咱们，还搞嘛的呀？嘿，你怎么哦？你那屋子中的出路嘞？别人家多出路嘞？啊，胳膊给俺的把你杀比着你嘞！嘿，哎那样的，被打有嘛？俺怕了。这么哎嘛，半夜时的被我们那些么，全部都被烧掉你了。好，俺母子把白天都过去完了，都晒天时候烧掉了。哎，狗妈呀，这三个都一路被烧掉你了，还狗妈？哎，米哥，哈哈，你那哈表里给你爸爸不露面的啥喽？对嘛？哎，俺臭表呢不露那用嘛喽？没用嘛不哈？对嘛？你用俺的臭表干嘛？啊，苦开几天嘛嘞？哎，半夜喽，这三个送到各位喽，别家喽说，老王我们洗了吧不哈？米哥，哎呀，哎呀我，哎，用我送大爷，别，哎。呀，嗯，哎，不会的，老好了吧？啊，这家表大白瓜，多低呀，哥们，多白呢。嗯，对的，那个钱龙头，你有没记录本哇？那咱们那，哎，那费我没钱了呢。我看看那叫啥？没到呢，俺们没到呢，怎么样呢？哪里的？嗯，哪里的？毛驴养的，家里的。嗯，家里多少家呢？哦 ，sorry 吧，毛驴，俺妈拆个厂家里路，一心要的东西偷俺也偷呢，俺妈如回来家里石头没背来呢，毛驴，俺怎么收得了呢？你了你了啊毛利。不能信了别啊别啊。哦对嘛我的系统我们的下年了嘛对嘛系统你系统还有用的。如果没什么。毛利啊哎呀都年了都是啊妈没得包嘞。哦啊妈我了我买我家就为了不给你。哎不敢你。今年出去的我屁都能领养。哦我就叫你家了。没说帮你家人都叫了。妈一千年就上你。哎呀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 哎就是说你再看了一看没路径了再打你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 再看了一下吧你好的谁来打打的哎你想救你呢好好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 毛利肉奥特曼的，比比啵，陈爷嘞，这一边那带水呢，没把刀给我找。带水不也急？嗯，哎，这侬带水是啥子咯？带水嘛，就侬升温啥都行。哎呦妈，是吧？这侬肉都还在变我来着。OK， 变了，变了，变了。来，好久。哎，你哎，来过来，来来几朵烟嘛？来，来，来，那看百姓，那没啊罗，马罗嘞。那没，好没，马罗，马罗。除了你看他们对的，你过了第一个，过不一的。嘿，嘿，除了这个对的不？对呀。哦，这边你们黑的对不？都那没了，过期了。这那酒对在，酒烟可以的去了。都还过期的。嘿，好个吧？啊，就那没烟了，啥你吧？哎，就那阿三牛，多家牛，就那西安的西菜啥的。
စီစာနေဆိုပြီးတော့ဟိုစီဆိုလည်းကျွန်တော်ဟိုအင်္ဂလိပ်နာမည်ရှိပါတယ်အင်္ဂလိပ်နာမည်တော့မဆတော့တော့မဆီမပေါ့ဘာမဟုတ်ဘူးဟိုကဟိုကျွန်တော်ခရစ်စတီးနာပါမိမကြီးရောမိမကြီးလည်းမချုပ်ဘူးဘာမဟုတ်ဘူးဟိုခရစ်စတိုဘာခရစ်စတိုဘာဇာနီပါအမတော့သူတို့နှစ်ယောက်ကတော့ကုမ္ပဏီဝင်လန်းနေမနေ့ကညပြန်အမတော့ပြောထားတဲ့အတိုင်းပဲနော်အခန်းကိုအေးအေးချမ်းချမ်းငှားတဲ့သူတွေပဲလိုချင်တယ်ဆိုလို့အေးအေးချမ်းချမ်းနဲ့ငှားတဲ့သူတွေပဲခေါ်လာပြတာကွက်တီပဲနော်ယောက်ျားတွေပဲဟာဟုတ်မှာယောက်ျားတွေပဲယောက်ျားစစ်တွေပါဟိုမိမ့်မိုက်ပါရှိလားလို့ပြီးဩကျွန်တော်နှစ်ယောက်ကမရှိဘူးဒီကောင်တော့မပြောရဘူးတရားဝင်တော့မရှိဘူးဟာဟုတ်ပါဘူးဟိုမရှိပါဘူးမိမ့်မမရှိပါဘူးလူမျိုးတွေလည်းစစ်စစ်တွေရှိတယ်ဟုတ်လားဟုတ်လားအဲ့တော့အခန်းကိုလည်းကြည့်လိုက်ကြအောင်လေနော်တခြားကြည့်လိုက်ပါအောင်ကြိုက်ကြိုက်နောက်ထပ်ပဲဝင်ကြည့်လို့ရတယ်ဆက်ကြိုက်လိုက်လည်းနေဟုတ်ကဲ့ဟုတ်ကဲ့ဟဲ့ဒီကောင်ရုပ်ရှားသုံးယောက်ပဲအိမ်မကတော့မိမသုံးယောက်ပဲရှိတာမဖြစ်ဘူးငါမငါတော့နေ့ကောင်နေ့မှနေ့အစဉ်ပြောင်းကြည့်ပြီးပြန်ခေါ်လိုက်တော့အမရောအဲ့ဒီလိုမလုပ်ပါနဲ့အမရောအမရောအပေါ်ထပ်မှနေတာလေသူကအောက်ထပ်မှနေတယ်အမရောဒီအတွင်းတစ်ခါပိတ်ထားတယ်ပြီးတာအမရောသုံးလွတ်လွတ်လပ်လပ်တောင်းနေလို့ရတယ်မဖြစ်ပါဘူးဟာတကားပြထားလိုက်တိတ်နေနေတယ်မြင်းနေရမှာပဲမမားကျင်တော့ပြခေါ်သွားဟောအမရောအဲ့လိုမလုံးနဲ့လေအခုကအမရောတို့အိမ်မှာပရဲ၆တဲမှနေ့စီမကျွတ်ပါဘူးလေရက်ွက်တယ်မှာကောလာဟာလာတရင်းနေပြက်နေတာအမရောဟိုဘသူမှလည်းငှားရတာမဟုတ်ဘူးလေသူတို့ယောက်ျားလေးမို့လို့ငှားရတာအမရောဟိုဒီလိုလုပ်ပါလားအမရောအကြာကြီးမထားချင်ဘူးဆိုလဲ၆လလောက်ပဲထားကြည့်လိုက်လေ၆လပြည့်သွားလို့သူတို့အေးချမ်းချမ်းဆင်းသွားပြီဆိုလို့ရှိအမရောတို့အိမ်မှာပရဲ၆တဲမှနေ့စီမကျွတ်ပါဘူးဆိုတော့ကောလာဟာလာရတဲ့အားလုံးပျောက်သွားမှာအမရောကြိုက်တဲ့သူ့အဲ့ချိန်ကခေါင်းခေါက်ပြီးတာအဲ့မှလည်းမပူနဲ့တော့ဒီမှာမထင်းပြလို့ရှိရမထင်းနဲ့ရှာပြီးမှာဘောအမရောရဲ့နော်ဘယ်ပြောရလဲဟုတ်ပါရဲ့ဒီကတော့ပေါ့ဒါပေမဲ့သူတို့အရင်ဆုံးအခန်းကြိုက်ကြိုက်ရင်ပြရမှာလူလေကြိုက်ကြိုက်မားတော့ကျွန်တော်ကြိုက်ဟီးဟာမပြောလေမားစကားပြောတာလေဟုတ်ဘာပြောလေသူစားတော့မိတော့မထင်နဲ့ဟုတ်ပဲကျေးဇူးတော်ဟောလေအိမ်လေအိမ်ငယ်ကြိုက်တယ်လို့ပြောတော့အဲ့ဒါပြည့်စုံပြောလေဘာလဲကျွန်တော်အားယူပြတယ်ပေါ့ဟာယူပြပါလေဆိုပါကြာခဏကြိုက်ပဲအရှိရောနောက်ရောကြည့်ပြီးပဲအကုန်ကြိုက်တယ်နောက်ပိုင်းကိုကြိုက်တယ်ဟောမဟုတ်ပါဘူးโอ้อะไรไอ้ไอ้ชื่อแหละจีบีบีไอ้หนาวแหละจีบีบีอะกองโลกไจ่เลยบอกล่ะฉันบอกล่ะลิโหเยชูกั้นโหไอ้นาโหมีหมดจังก็เลยโอเคดูว่าแบบว่าเนี่ยเนี่ยดูชื่อไอ้เนี่ยดิโหชื่อเล็บแหละนอกก็ปิ๋วนี่แหละไอ้ลุงไจ่เลยบอกว่าก้องๆเนี่ยถ้าสู้อม่าเหรอบนละทามาเลย6หลาละตะเน็ดละหาตัวจองตีได้ล่ะหมดเออหนีจิบาเสร็จ90 6หลาไปยังชุบมาตรุสินดีเลยสมมาตะเน็ดชุบครับရှင်တို့တဘောတူရယ်နော်ဟုတ်ကဲ့ကြိုက်တယ်ကြိုက်တယ်ကြိုက်တယ်တဘောတူလာတော့မင်းနေလားတဘောတူတဘောတူကလည်းအိမ်ကြိုက်တယ်တဘောတူနေမယ်တူတယ်မှာတဘောတူရယ်ဆိုရင်ပရိတ်ကျော်အုပ်စုတခုတော့ပြင်ဟင်မပါဟုတ်တယ်ရှင်နာမည်ကပရိတ် तू ကစီဟိုကဂျင်းဆိုတော့သုံးပေါင်းလိုက်ရင်အရင်တက်မယ်ကြော်စားလိုက်အောင်မဟုတ်လားကျမပြောချင်တယ်ဒီမှာနေဆိုသူစူးနေကန်နေမှာရဘကားပြောတာလဲစီးနေကန်နေပြောပါဘာလို့ဆိုကျမကအိမ်မှာမိမ့်မိုက်ပဲသုံးပါမယ်ရှင်းလားဟုတ်ပါဟုတ်ကဲ့ဟိုစီးနေကန်နေဆိုလို့ဒီဟိုကျွန်တော်တခုလောက်ပြောချင်တော့ဟိုပြောချင်တယ်ဆိုတော့လေဟိုအနောက်ကညီမလေးညီမလေးကပြောတာဟိုခမားပစ္စည်းကိုလေအပြန်ပေးပါလားလို့ဘာပစ္စည်းလဲဟာမဟုတ်ဘူးလေဟိုခမားရဲ့ဟာဟာကြီးဒီဓာတ်ဓာတ်ကြီးဟာဟိုဘာလဲဘာလဲဘာသာမချိတ်ချတဲ့ဓာတ်ကြီးလေခမားအဲ့ဒါကအဲ့ဒါကအာကျွန်မကမဟုတ်ဘူးဟာမင်းလေငါပြောတာပဲအဲ့ဒါသိပါမဟုတ်ပါဘူးလို့ဘာတော့ငါကြည့်ကြလေအဲ့ကျွန်မလည်းမဟုတ်ဘူးမင်းကပင်းလားမင်းကပင်းလားကျောက်လုံးပါကျောက်လုံးပါရောစိတ်နေပြီကျမအဲ့ဒါကျမကလည်းမဟုတ်သူတို့ကလည်းမဟုတ်ဘူးဘယ်သူမှမဟုတ်ဘူးအခုအရင်ကလူတွေလေသူကြံခဲ့တယ်ဟာအဲ့ဒါဖြုတ်လိုက်ပြီဟောဟဲ့အဲ့ဒါဆိုလည်းဒီဓာတ်ပုံလေးပါကျွန်တော်ဖြုတ်လိုက်မယ်လေမဖြုတ်ရင်တိတ်နေတိတ်နေပေါ့မဟုတ်ရင်ကျွန်တော်တို့ဒီမှာလူမျိုးတွေကြီးပဲရှိတာဆိုတော့ဒါမြင်သွားရင်ဧည့်သည်တွေလာလို့ဒီပုံကြီးတွေမြင်မကောင်းဘူးလေဟုတ်ချေချေအဲ့ဒါဖြုတ်ဖြုတ်လိုက်မယ်နော်ဖြုတ်လိုက်ဖြုတ်လိုက်အကုန်ဖြုတ်လိုက်နော်အကုန်ဖြုတ်လိုက်ဖြုတ်ပြီးလာပေးသားမယ်နော်မပေးနဲ့တစ်ခါရဖြုတ်ပလိုက်သူတစ်ခါရဖြုတ်ပလိုက်ဟုတ်ဟုတ်ဟုတ်ကျေရှိလို့တော့ဝါတူရယ်ဆိုရင်ဆောင်းရွှေ့ရမယ်။ငါကခဏဆက်လိုက်ပါ။ဟုတ်ပါရဲ့မမကြီး။ဒါချုပ်ချုပ်ပြီလား။ဟုတ်ပါရဲ့မမဆက်ရွှေ့ရမယ်။ဟမ်ချုပ်မပြောတာလေမြင်လေ။ငုံငုံကောက်ထိုးပါ။တိကျပဲ။ငုံလည်းဘယ်သူခေါ်လဲ။ရွှေတလုံးနဲ့လား။ဟုတ်တယ်လုံးလေး။ဘယ်လိုလဲ။ရှိရှိ။ဟုတ်လား။တို့လည်းနှလုံးပဲ။ဟမ်။တို့ကဂျင်းတလုံးနဲ့မလား။ဟုတ်ဂျင်းဂျင်း။ဟမ်။ကောင်းကြိုက်တယ်။တို့တွေလက်မထိုးနေကြပြီနော်။ไอ้เข้าเดี๋ยวนี้ผมมาซ้ายเลยเถอะแล้วมาโทรแรงกระดาษล่ะฮะ
ပင်ကစားမယ်လေလက်မှတ်ထိုးတိုင်းကကစားလို့ရလို့ရတာပေါ့အဲ့လိုကစားပြီးပိတ်ပြောဖို့ကောင်ရဟဲရဟဲဒါလေးအတုံးတဲ့ပါလေသူများဟာဟောအစ်စ်ပါဒီမှာတစ်စိတ်တောင်မဖြစ်ပါသေးဘူးရေရေအမေရေလာပြောဆက်ရှိလို့လာမြေမြေလောင်းဘာရင်ဟန်တဲ့ကွာဒုက္ခပါပဲလာလိုက်ရေးကြည့်တော့ပြန်လိုက်ကြဘာရေးကြည့်တယ်ဘာလဲဟမ်ဘာလဲပြောခင်ဗျာဒီအမတော်မရဘူးဆိုလေမရကျင်စရာမင်းရကူကူမာသူ့အိမ်ုံလေအိမ်ငါးတွေပြောင်းလာပြီအဲ့လားကူကျွန်တော်ခင်ဗျာကြီးလာရင်လည်းမြင်လို့ခင်ဗျာလာပြောတာအာမင်းရလေကွာတွေ့ရတာငါရန်လုပ်တော့တာပဲဒီမှာငါလည်းစုံစားတာပဲအဲ့အိမ်ငါးတွေတက်တော့ငါဥအောင်ဆိုပြီးတော့အမတော်ရှိုံငါအချက်ချင်းပြေးသွားတာငါ့ကိုပြောလိုက်တယ်အိမ်ငါငားမယ်ဆိုတဲ့စကားနောက်တခါထပ်မပြောနဲ့တဲ့နောက်တခါပြောလို့တော့ရှင့်ရဲ့ပြစ်မလွဲ့မျက်နှာကိုသူ့ရဲ့လက်သုံးတော်ကူးမှုနဲ့ဆုံးမဲတဲ့အဲ့ဒါကြောင့်ငါရှင့်လက်လျှောက်တာပေါ့မင်းကလေခမရကအဖြစ်မရှိတာပါဗျာဟိုကအပြိုကြီးပဲနည်းနည်းပပတော့မူအောင်ပါဗောဗျာခမရတခါလေးပြောပြီးတာနဲ့စက်ကူမကြိုးစားတော့ဟိတော့ငါကြိုးစားတယ်ဒီမှာငါစက်မကြိုးစားဘူးဆိုတာလေမင်းကလေဒီမှာငါအကြောင်းနဲ့ငါကွာငါအကြောင်းနဲ့ငါဘာအကြောင်းလဲဟောဘာအကြောင်းမှာလို့မင်းလက်တိရတဲ့အခုအမတော်ငားမယ်ဆိုတဲ့အခါသေးချောက်တယ်ကွာမင်းလေตัวจีบิวเนี่ยแกกูพูดไปลาหนีบาแล้วส่วนเนาะง่าหนีบ่ตลอดซึ้งซ่าออกมาเนี่ยติยะตันเนี่ยเตยชอบอ๋อแม่เนี่ยชี้ตะกว่าบ้าอ้อเนี่ยเนาะแม่เนี่ยอ้อยังนอกมาอ๋อสกาเปียวกูปลินคันนี่ล่ะบะเปียกูมาจนตะบ้อปอกตาฮะดิอะม่าโหว่าขะเหมียวบ้าจ่องไอ้มงาอูเด้อสรอกูจนกูมาตะบ้อปอกตาบ้าโหตะบ้อปอกตาเลยขะเหมียวไปซึ้งซ่าจีดิตูออกถักกะอะคันเตยชอบเด้ดิอีหลีอะจังมาขะเหมี่ยวง้าไล่ลุชิงขะเหมี่ยวตะเย่ชอกขันมาซูลุอะหล่ามุลุอะม่าโดขะเหมี่ยวมะง้าดาบ่อะหล่าอะม่าโดขะเหมี่ยวซู้เอ็งนาไส้ปูดาอ้าเออมาเลยบ้าเลยง้าแล้วเปาะแม่ลิซึ้งซ่าดาบ่กว่าสกาปะลิงขันดาบ่อะม่าโดอะลุล่ะหุเตอะลุฮ่าง้าอะหล่ามะซึ้งซ่าไม่หูอะม่าโดดาซูง้าบ่มาตันยอสินนี่ชิดีดาบ่ง้าฉิดดาบ่หุเตหุเตขะเหมี่ยวฉิดง้าโอเคหูไส้นี่ดาเจซุติเน่เจซุติเน่สปะราခင်ဗျားလာကျေးဇူးတင်ခင်ဗျားကပြောလို့ဒီမှာအာရုံနဲ့နဲ့ချောက်နေဟဲ့စပဒါလေးအားချောက်တယ်ဟုတ်တယ်အိမ်မမရင်းနေချမ်းလေးအဖန်ကြီးလေးလက်ဖက်ချောက်ကြရင်ရင်းချမ်းတော့မလုံးနဲ့လေဗျာတဘာပေါက်ပြီးတီးရှော့တို့မယ်ဟာဒီချင်းတီးရှော့ချင်းမဟုတ်ဘူးဗျာဘာလဲကွာမင်းလည်းဘာချင်းလဲဟာကြားစီးမယ်လေကြားစီးမယ်စပဒါမင်းကလည်းအကြံလေးနှစ်ပဲတပြားပေးရတယ်ငါ့ကိုဘီယာပဲတိုက်ခိုင်းနေတော့တာပဲဒုက္ခပါပဲအဲ့ဒါဆိုလည်းနောက်လာမပြောဘူးဗျာရှာစပဒါချွတ်တာမတ်တာကလာလေးစိတ်မစိုးနဲ့မင်းနာငါနဲ့ Let's go to ဘီယာဆိုင်လာโอเคโอเคလေเนี่ยกว่าไผ่สายเยกว่าตั๊ะทําไมเจ๊ยาสิเอ๊ะไผ่สายเลยทําไมตั๊ะเจ๊ะเอ๊ะสายดิกว่าตั๊ะตั๊ะตั๊ะเจ๊ะตั๊ะไผ่สายเนี่ยตั๊ะเจ๊ะเดโอเคอย่าเอ๊ะงามึงจะไข่หน่อยไปไหนงามาตะไข่หน่อยเลยฮะไม่ได้เลยกว่ามารู้ดูอถุฤบูฤเตยลาอ่ะกว่าเมียกระดาษละเบ้เตยลาเออเมียกระดาษบลาเลียออมเลยตะชิ้นนี่เตยลาเลียกว่าเมียแหละเมียอถุฤบลาจี้ดูเมียอถุฤอ่ะติติลิปูนิบอกเนี่ยตั๊ะเจ๊ะอ่าบาละกาดีกองทุบว่าไว้เสร็จไปอ่ะล่ะงาญาวนี่ตอๆๆไม่เอาเลยตัวมินตั๋วเฉยกว่าเมนูเอลุรอไม่ลงน่ะกว่าโหแม่ๆตัดๆขึ้นกว่าแม้เล่นได้แหละป๊อกได้หลุเฉ็ดอ่าตะโบตะโบตกกว่าตกกว่าตกๆๆตกกว่างาแม้เล่นตัดเล่นว้าคงยังเฮ้ยเช่นี่กออะป้อมาเล่นดูดิป้อมาตัวบาลงเนี่ยอ้าตู่จุ้ยตัวหอกขันน่ะจ๋าดิไม่จะซอกกูกว่ายะဘာလဲငါငါနိုင်ပါဘူးမင်းတာကြီးတာကြီးနှုံးနေဟာပလာပလာပလာကွာပလာငါလည်းပလာပဲဟဲ့ဒီမသွားသေးဘူးလားအော်သွားမ
ไปเลยอ้ามาเลยตะมิณคันนี่เลยสู้ไม่กัดเลยเลยไปตั้วมาเลยนะอ๋อฮล่ะเนี่ยไล่จิน่ะบลาจามาโมชุบมายกเลยดิมานี่หงาอชุยตั้วกอกไข่น่ะเนาะเลตั้วสาไข่น่ะเลยหมูเนี่ยไล่จิบลุบี้ออกมาเลยงามาเปียวเลยจิลูกกระติซึดๆเลยๆขึ้นแล้วสว่าไม่ใช่อ่ะตะกะเด้อ้างาไปตั้วอ้ามาตะมิตั้วมาเลยไม่ใช่เด้ไม่ใช่เด้ใส่ไม่ใช่หูสร้างอ่ะเขาเลยดีล่ะน่ะแจ่มเอ้ยมาสิมาสิช่วยไปลูกๆไปลูกไปดาอม่าช่วยอม่าเราอม่าเว้ยดาแม่อม่าช่วยลงคนเนี่ยอม่าเลยลูกไปก่อนไม่รู้มั้ยนี่มันอะไรจะชิลูกเลยโอลีอม่าเราโอลีแต่นี่ลิงๆๆไปชิลูกอ๋อเอาแล้วไปดิก็ไปพี่มั้ยကျွန်တော်ကိုယ်ရင်ပြီးကျင်တာဖြစ်နိုင်နေသူကျွန်တော်ခုနကိစ္စတည်းကိုတောင်းမှစကားလေးပဲပြောချင်တော့အော်အဲ့လိုလားအဲ့လိုအဲ့လိုဆိုပေါ်တက်လေးဘယ်စမ်းလဲဘယ်ပါလဲအာအဲ့ဒါယူလို့အမတော်အပေါ်ထဲမှာရှိရလေအဲ့ဒါသွားရတယ်ဟုတ်ပါလိုက်ခင်ဗျာအာဆက်ကားပါပဲအာလာနားရဲရမ်းမဖြစ်နေပါတော့ငါကကြည့်တော့ကျိုးပြီးချက်ပါလေမဟမ်ပါလေဟုတ်နော်စေတော့လေးလေးကကျွန်တော်အမတို့တရားလေးမဟုတ်တယ်ဒီမှာတညီလေးသေးရှိတာလားမလို့မလို့တော့ဘူးကျွန်တော်စိတ်ဆိုးနေတယ်တပည့်တော့မှမလားခုနကိစ္စလေးကျွန်တော်မတော်တဆဖြစ်တာဘာမှမလုပ်ဘူးဟမ်မတော်တဆမဟုတ်ပါဘူးတပည့်ငါတိုက်ပြီးတော့ဖတ်တာဖတ်ထားလိုက်ပြီဟုတ်တယ်ဟောတော့လေဟောတော့လေဟုတ်ဖိုင်ချောက်ပြောနေလေကျွန်တော်ဟိုမတော်လက်ဆောင်ဆိုလို့လေကျွန်တော်ထိထားတာထိမိတာစည်စနာပါဗျာစည်စနာပါဘာစည်စနာလဲဒီမှာဝေဒနာဖြစ်နေဟုတ်လေ။ဒါကြီးလေးလေးလေးပါလား။မလိုပါဘူးဆိုဒီကမှာ။ဘူဒီစီကလေတေချာလိမ့်ပြီးတော့နှိပ်နေပြီးမှသူတက်တာလား။ကျွန်တော်နှိပ်နေပြီးမယ်။ဩရှင်းရတယ်။နှိပ်ုံနဲ့အမနာကိုနေပါနေခြင်းနဲ့ဟုတ်လား။ဘေးကဘာဖြစ်နေလဲ။ဒီမှာကျွန်တော်နှိပ်နေပြီးမှာဗျာ။တော်ပါတော့ရှင်။ရှင်ကျမကိုဆေးရပို့တာပါ။နှိပ်ပြန်ယူထား။ဟုတ်ကျွန်တော်တော့မနေ။ဟာ။ညာပါ။ไอ้ว่าซานานาตู้มาเนี่ยชมเจ็บอีกไม่ใช่กงกงซาลีน่ะไอ้ซาลีเฮ้ยเฮ้ยโหดมาต้องไปกูอ่าตะพี่ตะพี่เว้ยโอเคโอเคตะพี่ตรงมาโอเคโอเคบ่ได้จริงว่ะละโอเคจริงว่ะละนี่ลูกงาตะพี่ได้กูเจอบงจิเม้ลูกบ่ฮะตะพี่ยืนรู้ได้ไม่ใช่啊呀嗯要不要你啊你爹啊谁给我的结果爹啊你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 啊ပြီးသွားလဲကြက်မှာပဲဒီတိုင်းကဒီတိုင်းအာအဲ့ဒီတရားကြီးပြီးအောင်လာစောင်းလို့ရတော့ဒီဒီကောင်နဲ့ငါနဲ့အလုပ်ပဲပြုတ်ပဲနော်တခါတည်းအလုပ်ပြုတ်ပြီမင်းတို့အဲ့လိုမပြောပါနဲ့တတိုင်းကြီးလုံးခံစားနေရတာမင်းတို့လည်းဖြစ်နေမှာဘူးကမင်းတို့လည်းအစ်စ်နေအစ်စ်တော့ဆမရာရာအဲ့လာတို့ရဲ့ခေါ်ထဲမှာမကွင်းနေတဲ့တရင်လေးကိုကြားပြီးဘာတရင်လုံးကြာဟာမင်းတို့ညနေကောင်ဘာတရင်ရမှာတော့မင်းအမတော်အိမ်ဒီလေးပြီးတယ်ဒီအိမ်အမတော်အိမ်အောက်ထပ်ကငားတယ်ဆိုတဲ့အခန်းကတရေ၆တာ9လောက်ရှိတယ်တရားကလုံးတည်တယ်မင်းမသိဘူးမင်းဘယ်နဲ့ပိုက်ပြောနေတော့ဟုတ်တယ်လေအဲ့ခါတရေအရန်၆တာအဲ့ခါမှနေွားတယ်ဟိုငမူးသမားလေးမောင်ချို့မောင်ချို့အဲ့မောင်ချို့မိမငငယ်လေးနဲ့သုံးသွားတာအဲ့ခါမှလုံးဝမကြည့်ဘူးဘယ်ကြုံလဲဗျကားမောက်ပြီးတည်သွားတယ်
ဘူးလို့ပြောအဲ့ဒါအစိမ့်နေဆိုတော့ဘယ်တော့မှမချုပ်ဘူးမှန်တာလေဟောအမတော်ကလေမောင်ချို့ကိုမြန်မြန်အိမ်မွားနှင်းချလိုက်လို့နော်မောင်ချလိုက်လို့မောင်ချို့ငှားနေတော့ဆိုရင်လေအဲ့နှင်းစီဆိုတဲ့သူ့မိမကအယဲဘွားနဲ့မောင်ချို့ကိုညာတိုင်းသူ့ခေါင်းလာလာတွေ့တယ်အောင်မနဲ့ပြောနေတော့ချက်တိုင်းချတယ်ဟုတ်တယ်ပြောအဲ့ညာညာဆိုရင်ဒီမောင်ချို့လေးအဲ့ဝင်းကောင်းတိုင်းနဲ့ငိုတဲ့အတန်းတရက်ကဆိုဘလူးမအဲ့လိုတော့မရဘူးပြီးမှမှတ်တဲ့ယူရီယာကားလို့ငါအဖောက်ကိုဖက်ရတယ်မဖက်ရတယ်မပြီးမှပြီးမှယူရီယာအဲ့ယူရီယာမရေကားဆိုတာကရုပ်ရှင်အပြင်မှာဟုတ်ချင်မအောင်ပါအခုအမတော်အိမ်အောက်ထပ်ကနင်းစီတရေချောင်းနေတာတော့တကယ်ကိုလက်တွေလက်တွေအဖောက်ပြင်းနေတော့ချက်သိနေတာအဲ့ရောက်ပြီအဲ့ဒါအမန်ဒီယားတော့အမန်ဒီယားပါမန်ဒီယားဥပမန်ဒီယားမှာသူတို့ပြောနေအမန်ဒီယားငါတို့ကမှတရေကြီးတော့ဟုတ်ပါကွာဘာဟုတ်မလဲမင်းတို့တရားရည်နာပြီးအလကားပဲကြောက်ဒီကြီးချင်းမှာဘာအစီအစဉ်မှမရှိဘူးတော့မယုံနဲ့မင်းနဲ့အမတော်နဲ့လေလက်မထိုးတဲ့နေရာအိမ်ငါးဆရုပ်ထိုးတဲ့နေရာလေမိကော်နမိရှူရလဲအဲ့ကြောင့်ပြောပြီးကြောက်နေတာကွာဟုတ်တယ်ကွာအဲ့ရည်ဒီကောင်နောက်လိုက်တဲ့အောင်မိကတရေကြောက်တာဆိုပြီးငါ့ကိုပြေးဖက်တာဟုတ်တယ်ရောတော်ပြီမင်းနှာခေါင်းကတရေရုပ်ဖက်တာတရေကြောက်လို့မဟုတ်ဘူးကွာမင်းရည်ဟုတ်ဘူးနှာခေါင်းအတင်းရတာမင်းအဲ့အိမ်မကြီးကတပ်ဖို့နေမတွေ့တွေ့လေဗျာအဲ့တရေပါလေဘယ်မှာဟာလာလေအဲ့ဒီမှာလာလေငါဆွဲတခါလဲရှစ်လူလဲဟာတော့ဝါကိုယ်ပါလာလားတခါလဲဘုံကငါချိုးချိုးပလိုက်ဘယ်ဘလို့ကွာဘယ်ဘယ်ကွာတောက်ရည်မင်းကိုယ်ကချိုးချမ်းမှုတည်းနေမှာဝါကြောက်ကြောက်ကြောက်ရေးပဲ၆၆လူပဲ၆၆တိတ်တာ၆ငါတော့အမတော့အိမ်မနေရတဘောကြိုက်အမတော့အိမ်မှာပဲငါနေမယ်နော်တောက်မတောက်ငါကြောက်တယ်မလားတောက်တောက်你这个用到这里哇你这个哎我不要弄了哇没想到弄了你这个哎呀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 你这မဟုတ်ဘူးကငါညတညာတော့အိတ်လို့မပြောဘူးကကိုလေးရတယ်မိကွာငါ့ကိုဖတ်ထားတယ်ဆိုတော့လေငါအဲ့เจ้าကစဉ်းစားအာမမိကွာဖတ်ထားတယ်ဗျာစဉ်းစားလုံးဖတ်လိုက်မှာမဟုတ်ဘူးမဟုတ်ဘူးမဟုတ်ပါဘူးကမိကွာဒီအဲ့နေတော့ကလေကိုတရေเจ้าနေဆိုပြီးငါ့ကိုပြေးဖတ်တာဟုတ်တယ်ဗျာအဲ့တော့ငါစဉ်းစားနေတာအဲ့ဟိုစီထဲမှာထည့်မိပါနဲ့အရင်တော့ကလေဒီခန်းမှာနေပါတယ်အမှုတမလေအဲ့မตายကြီးတေဝဲသူမိမခုခုမင်းညဆိုစကားပြောနေတာဟာဒီကဲဟမ်ဟောပြောလားအဲ့ဒါကြီးမပြောတော့ဟမ်အဲ့ဒါကြီးမပြောတော့ဟုတ်ပြီမပြောဘူးပြောပါဘာမှမပြောတော့ဟောတေဝဲမပြောဘူးမပြောဘူးပြောရတော့ပြောရတော့ဟမ်တေဝဲကသူ့မိမကိုစကားပြောတယ်သူတို့အဲ့ဒါအိမ်မိမမချူဘူးဟောပါရှိသေးတယ်ဟောပါဟိုပြောလိုက်မကွာရဟမ်ဒီပြင်းချင်းတော့ပြောတာဟောပါလုံးပစံကလည်းပါသွားပြီလေဒီမှာမနေလို့ဘာမှသွားနေမယ်ဟာအဲ့ဒါလည်းဟုတ်တယ်ကွာဒီတတလူရောညာကြိုက်ငါမင်းနဲ့လာရင်ပါကွာဟာတော့မင်းတရေမနဲ့ပို့ချောက်ပို့ကောင်းပုံမှန်ငါမဘာမှလို့ပေါ့ကွာမင်းနဲ့ရဘာမှချောက်ပြီไอ้อย่างบะเป็ดน่ะกว่าเดี๋ยวมาเลลุเนี่ยไอ้อืมเฮ้ยไม่ยีด่าจริงอ่ะยายอ่ะฮะนี่กูก้นซ่าฉันน่ะจะซอกว่างั้นน่ะมันไม่ซ่าเนี่ยฮะบะเป็ดโหล่เลยอ่ะงาไอ้ก้นน่ะไม่คันน่ะก้าวมุเลยพี่ก็ก้นบัดดิโพสินดิซินเนี่ยญิบัดเลยอ่ะตอฮะเฮ้ยอ่ะไอ้สกาวเมงงาโหล่ลาไม่เปล่าเนี่ยโหเปล่างั้นมึงไม่เปล่างาบะสุดีว่ามาเมงอ่ะชิมมาอยู่ตั๋วเปล่าตั๋วဟုတ်တယ်ဟုတ်တယ်မင်းအချင်းမကြီးမလေးစိတ်မကြီးလို့ပဲအများလုံးဝါလေကိုကြောက်တော့မယ်ကွာမင်းတို့အားနေစရာကြီးကွာဒီနေ့မှနေနေမင်းတို့ဟဲ့တော့မင်းကအားလာတာလားကြောက်နာကြောက်ကြီးပေါ့ကွာငါတို့ကတော့ပြောစရာကြီးကပြောမှာပဲသူ့ပြကြီးမင်းကိုထုမှာဟာကိုမှုနဲ့လေကိုမှုနဲ့ဒါမင်းတော်တော်ငါလုံးလုံးနဲ့တော်မင်းတော်တော့တော့မင်းပြင်းမှာဆိုမင်းနဲ့နေပြရတယ်ဘာဖြစ်လို့မင်းကကြည့်ချင်လို့မင်းကကြည့်ချင်လို့ငါကကြည့်ချင်လို့ဟဲ့အပြတ်呀你看看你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 看
แกเนาะอะลุลุนี่แหละกว่ามึงบ่รู้ผิดนี่จ้ะเด้มาละบ่อ้าหรอพะยาตาหลอลีโหลมาอลุนวี้แลนคองดีเด้บ้าหาละติเปียละหาละบ่พะยาขี้อ่ะปั่นลั้นอ่ะจ้ะเนาะอสาเป็ดเยเป็ดเนี่ยอำมะลินมาตักกะนี่เลจ้ะเนาะกูมาเนาะเว้ยพะยาแกเนาะกูมาพะยาแกเนาะกูมาพะยาอลุตะนาเสียตาหลอลีบ่าล่ะแกอำมะโหลว่าบ่รู้แกอ่ะมาเลยลูกมาละบ่พะยาตาหลอลีลีทําเม้นเนาะตะบะกันเนาะสรุปไม่ชื่อหรอล่ะอ๋อมาละลูก ทำไมเนาะตะบะกันเนาะสรุปไม่ชื่อหรอล่ะอ๋อมาละลูกเปลี่ยนเดียวไม่เปลี่ยนๆมาละบ่มาหรอกพะยาวันกะหาอาซานียะเฮ้เอ้าบ่วันกะฮาสตาลุลุทำไมตะบะกันเราจ้วยเราหมู่บ่พะยาจ้วยเราหมู่บ่พะยาตะนาเสียบ่าล่ะทำไมมาไม่จ้วยยินผิดชวยสิทธิ์ตอญูญญีนี่อารมณ์จะผิดตอเมแกอจิตอยินทำไมตะบะกันเราจ้วยไล่บ่ากวยเนาะเฮ้ยเฮ้ยจีรอสายเสียเลยกว่าไม่เป็นไรมาละกามาจุยน้าเลยล่ะ อ้าไอ้ซ้ายเสียจีโอပြောတာမဟုတ်ဘူးတမငါပြောတဲ့จีတော်ဆိုတာဟိုတို့ကိုမောင်ခေကတော့ရင်ကြီးပြူငါတဲ့စကားရင်ကြီးပြူငါတဲ့အတုံးတော့အဲ့ဒါပြောတာကွာဟုတ်ရေတော့ဇက်ပြက်နဲ့လာတိုးနေသေးတယ်ကွာဒီမှာဆွဲကျင်နေပြီကွာမင်းဟာဟဲ့နေဆွဲကျင်နေဆွဲအောင်အမတော်ဘယ်လိုမျိုးစားမြတ်မှတ်နေလဲစကားပြောတာကြည်ပြောစမ်းတမင်းစားကျင်စားကျင်တယ်လို့ပြောစမ်းကဲစီတော်ကြီး อมารอเลยส่องละบีอมารอเลยจ้วยบ่เนาะหนอหนอโลแค่พี่จองสุมามาเอาไปอู้มามาเอาไปอู้เนี่ยเนาะงัดแหน่เมียวหยอกเสียละแหะเอ๊ะมาตำนาโลอค้างก็โหซี้บ่บ่เนี่ยค้าไปถ่าละเนาะง้าโกยอ่ะมาซอค้านี่จ้าละโหมูซอค้ามาเหรอเวโหอมารอนำยาไปลีโหอมารอเพิ่นอยู่ตรงนี้อ่ะโหอมารอโซ่อะเจ้าอมารอโซ่ก็ใช่มาอมารอก็ก้าวยัดไปนี่ชิซนุกกว่าละแหะ เดี๋ยวเราพูดบอกนะบอกเราเลยกูชิซนุเนี่ยขอละเฮ้ยๆๆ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 ๆ
ยังนี่ใจเนาะไม่ได้สั่นเลยตัวเองมาตัวจ้าเลยมาลองปัดจ่อที่มาทีดูเลยอะไรต้องหน้าจ่อเลยตัวแรกลามตัดที่มาคือเลยมาไม่ได้เมียนทุกข์มาไปเฮ้งาเราเลยตัวสิ่งอ่ะลุจี้อ่ะเราพี่นี่มาเราไปฮะปอลาเลยเนาะนี่โอ้กูอยากปอลาไปนะไปขายกูอยากเส้นมาก้อยอาเซียนก็เป็นยันย่าเลยก็ได้บ้าจังเลยปัญญาบ่าวมาเลยไอ้ก้อยอาเซียนดูอะไรดูนี่เลยยันจ่าเลยสกัดเลยเปรี้ยวๆในยานี่ดูจ่าว่ะบ่าวอะไรสุดจริงเลยเนาะยันยันไม่ได้ยันยันตัวมันโอเคกูมาไปอู้อ่ะแล้วมันมาไปอ่ะต้องมาเจอกันอีกแล้วต้องตีไป every day ได้อ่ะกูก็ฮอลลีเดย์ขึ้นนี่ไปก้าวมาเว้ยฮะฮะมาไอ้ก้อเอามาแม่อเป็ดชวนน่ะว่ะไปซ้อมมึงนายนี่โปรดิวเซอร์เนี่ยเชิญหน่อยสิบปีรู้တော့ป้อเต็มนี่กว่าป้อเต็มนี่งาทะชินนี่กูไปเลยมั้ยอ้าวมาเนี่ยเมนทะชินก้าวหมดไปเยี้ยจี้ไปกว่าเมนอู้หลูหลูหลูวิ่เสียจ้องสิโปรดิวเซอร์นี่เมนทะชินอยู่มาเมนก็อยู่มาหมดมาเยี้ยได้กองกว่าเฮ้ยงาก็อยู่อ๋อโปรดิวเซอร์เมนดอเลยหมดเนาะมามาเยี้ยนี่เมนมาเยี้ยเมนมาเยี้ยน่ะมิงลาอยู่นี่ล่ะมิงลาสกาไปเปียวเนาะเมนหลอเลยเฮ้ยชาอ่ะจะตื้อขึ้นนะมิงลาซ่านี่จะกวนเสียหมดဟုတ်ပါတယ်အဲ့ဒီလူပဲရယူလိုက်ကြတယ်မားတော့စားမလို့တော့တင်ချပြောလိုက်သေးတယ်နှစ်ခါသုံးခါတော့ပြောတယ်စေးမားထိပ်ပြန်ဟာမူလိုက်တာဟာဟာလာနေချက်လာပါလားဟုတ်ပါပဲကွာမင်းကလေကိုယ်တငယ်ချင်းရောအခုလိုမျိုးဇတွေးကွက်ထဲမှာလက်ပြုတ်ပေါ့မပြောတတ်မှနဲ့ဇတွေးတင်နေကြပြောနေပေါ့မင်းကွာအဲ့ဒီညစ်ပတ်တွေမပြောပါနဲ့ခုချိန်မှာငါလူရောစိတ်ရောတန့်နေလားနော်အတန့်အတန့်အတန့်နေတော့မယ်ကဲဟုတ်ပါပြီဥတန်းရဲ့ကွာဘာမမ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 မจิมาโหดิอ๋อตกเอาไปเดี๋ยวๆอ๋อไหนได้จริงโหดิมิชวยกูเอาละมาพี่เวลาโลอ่ะจิมายันมูอ่ะเนี่ยถุยไล่ตาอ๋อไหนได้จิมาไอ้เปลี่ยนช่อไปบ่เมฮะมิชวยเช่เช่ลาไปลาไปมาละมาละตัวอีช่วยไล่ตัวอีอยู่ตัวช่วยมาโหดิช่วยมาลูกไปกับเช่เช่ช่วยๆๆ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 
还不屋里？那我地方就是这么屋里嘛，瑞，就说看见什么都出门的。他妈找办法的。你来点，赶紧过来。那我过来。赶紧来了。哎，底下就是这样。哦。你过来的。哦。阿姨，阿姨，阿妈，阿奶来了，叫你家里的，多少块来呀？六零年的，这都你给我讲过没呀？以前买一六零的，对不对？一买多少东西的？我往那高明多少，就那块钱了不？你哪辈的？我这年辈多少？这妈过来修表，这妈过来弄改善了，对吧？这就买的啊。你那嘛，就那工作里背景哪里？就那工作里一路不推着吧？哎，你也没吹吧？光回来的，妈今天妈比回来的，在楼外人家，哎，妈的身上的怎么的？哎，有点木多的，就嘛来推来没了。木多的就到手外的，就嘛光啥嘛，就叫过来，就嘛光给你摘的。光了，没啥理，搞你嘛回家。阿奶呀，到底。ไปเลยไปเลยไม่เนี่ยเลยกาลาโปรเมฟาบิซาซาโลเมียาโรเทเลยนะชิมาเลยซามาอ๋อแล้วไปสิจะแล้วไปไหนที่มันเนี่ยพี่จะต้องอยู่ในนี้พี่ซาได้ไหมโอ้นกอลล์เปลี่ยนอะไรจะต้องกวาดวิ่งตีใจเจ้าเสียยี่เฮียเลยโอ้จะว่าไอ้มาที่นี่จะทำอะไรสิบาร์เลยลาบุเลยไปเลยนะฮะอ๋อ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 อ
ဒီလာပြီးရနော်ရှင်လည်းတကယ်စောင့်နေမှာမဟုတ်ဘူးလားလာပြီးမယ်ဆိုကျသားဟင်းပေးဒီကျော်အပိကျော်လေးလည်းပါတယ်ဟာဒုက္ခပဲကျွန်တော်ဒုက္ခရောက်ပြီလေလာပြီးလို့ကျတော့မစားလိုက်ကျစားပါလေဘုကောင်းနဲ့ပြန်လာရင်ဒါကိုသူ့လိုစားကြမှာလေကျွန်တော်လည်းကြာရင်ဒါမျိုးချက်ကျွေးဆိုကျွန်တော်ချက်မကျွေးနိုင်ကျွန်တော် wifi စားကြမှာရှင်ကျွန်မကြည့်နေဘယ်တော့မှစကားကိုအကောင်မပြောသိကြီးစရာကြီးပြောတာစားစားတပည့်စားကြတာတော့ကြာတယ်ဖတ်သွားမယ်ကျေးဇူးပဲနော်ကင်းဆောင်ဆံမွေးကင်းဆောင်ဟိုင်းဟင်းနေသိပြီလားဟာဟင်းကိုကင်းဆောင်ဟာမင်းဟင်းကိုလေငါတို့ကတော့အားနာပြီးတော့စားနေတာနော်ဟုတ်လားဟဲ့ခွင့်ရတယ်ဟိုမှာလေးကွာဟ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 ာတုံးလားမင်းကလေးဖရဲဟာကျသားစီနေမင်းဟာတဲ့ပြီးတော့ဖရဲဘာဒီမင်းငါပြကြငါပြငါပြရောငါငါပြဖရဲမတူစရာတွေဟုတ်တယ်အများကြီးတော့ဟာว่าแต่ไอ้ดีเนี่ยลูกเป็ดมันมีฉัดแล้วกว่าเฮ้ยเนี่ยหมดกว่าท้ายเนี่ยนะคือมันไล่ไก่เลยอ๋อคุณหมดบ่กว่างาตังเงินยากูงาลูกนี่ซ้าบ่แต่กูนี่กูเดี๋ยวเราปีนั้นขันไปแล้วฉัดจุทาเลยอ้านาดูกว่าเนี่ยตะนาเลยงาตัวแม่มางาไม่แตกลีแยกนี่เฮ้ยตุ๊ดๆจอกฮะมึงอ่ะไม่แตกแยกเนี่ยแล้วมึงคิงโกเนี่ยไอ้แจกก็คงเว้ยล่ะแจกก็เฮียวเนี่ยวนมากว่าဒီကညီမဒီလိုလေးကိုငေါ့လာကြတော့ပါလားဟုတ်ပါဟာမပြောပါဟာပြောမပြောလားလေဟာလားဟာအင်းမတော်ငါ့မတော်ပါလေရှုကလေးရတယ်ချိုးတယ်ပတ်စားလည်းရှိတယ်ဟိချက်ကလည်းအင်မတန်ကောင်းတယ်ကွာသိလားဘေးငါလည်းပေးသားမလို့လားပြောင်းထားရတော့လာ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 ဘောလေးကငါလည်းမတန်ဘူးဝင်းနေမှာဝင်းနေမှာအားလုံးလည်းအဲ့ဒါအဲ့ဒါအမတော်ချက်ပြီးလေဟာလို့ချက်ပြီးလားကောင်းတယ်ကွာနော်ဒီဟုတ်တော့လေဟုတ်တယ်ကွာအခုကမင်းပြောတဲ့အချက်တွေနဲ့အမတော်လေအကုန်လုံးကြိုက်နေကဲဒါပေမဲ့တခုစဉ်းစားရရှိနော်အမတော်ကဒီလိုတော်လဲတော်တယ်ကွာမင်းပြောတဲ့အချက်လက်တွေနဲ့ပြည့်စုံရဲ့သားနဲ့ခုချိန်ကြီးသူ့ကိုယူမဲ့ယောက်ျားမရှိပဲအပြူကြီးဖြစ်နေတာအပါရောက်နေဟေးဟုတ်တယ်စဉ်းစားတယ်ဟုတ်တယ်မှန်တယ်အဲ့ဒါတော့သူ့မှာတခုခုမပါတာဖြစ်ဟုတ်တယ်ဖြစ်နေဘယ်မင်းကြီးကပါလို့လဲဘာဘာမဟုတ်လေဟိုလိုအပ်ချက်တခုခုရှိလို့အဲဒါလိုလိုအပ်ချက်အမစဉ်းစားမပါလားလိုအပ်ချက်လည်းမဟုတ်နမတိစွာလို့နမနိခေါ်ကြည့်နမတုတ်တက်လာနမလေးသူ့ရဲ့ကွန်မိုးကိုလူရကြောက်တယ်အဲဒါကြောင့်မရလားနော်ဆက်ရမယ်နဲ့စားကြတော့ဖတ်တာပဲဟေးတမ်းဘယ်ကအမတော်ကလေတကယ်စားလို့ပါလားဒီကဘာလို့ဟုတ်တယ်ဘာပြောလဲချက်ပြီးတဲ့နေ့ကတကယ်စားလို့ပါလားဟဲ့လေနေ့တော့ပြောပါဒီကြားသားဟုတ်ပြီ
没有啥了，那三个还没有了，见了一回了，啊，咋了？哎，别说了，别多点的话。我看了，哎，啥啥？那公司那个，人家讲的，他说啥嘛？没有了，我说的那个的，我其实啥嘛，三个卷子。好呀，要的，啊，要打几遍挂，得了嘛，他卡拢啥？你把电脑开掉，咋的？妈妈，哎，哦，我就爱追你，你乱尿没太阳没？妈妈，我你，哎，怎么了？你看我妈妈也没了。阿姐，现在爸妈没来过，对不对？这种啊，亲戚的，亲戚谁啊？这种这种，哎，蛮黏的不？你真有多啊？哦，咱呢，可比干黏了，你咋说的？这种阳光一点，这种没咋说的，阳光没洗的，这种呢，这种没咋说的，怪你啥的？他说这苦了不？没嘛，对嘛，没把握，哪来？这种要天就来哩，我这种都有试试吧，这种表达呗，这种啊，平年明年，哎，没你下路。哎，没生你啊！哎，这没学下来，你下来，爸那在你下来，你每年来俺屋学的。表姐们不表姐们不的，都养过一个给啥？来十四五年的吧，你大刚才他那嘛，六六。没好办法了耶，都没奥特曼的，只要叫，只要不要你接。那么着，我那路来要去呢，就那五年长嘛，就那过年呢，就那路来路五年长的呢，过年边喏。哎，我不想听路了。哪对？哈，不，还小不了的，我马上去的县里，哎，就那沙井路，我的好沙皮的，就那公路明明好骗的。加把的，阿丽姐，拿三的，记住没？记住，咋了没呢？哼哼，那我抱的亏得半没啊！杨文虎的我控过你那里。我见他不能。没丢了呗，这弄个面哎，热巴的前面累进来了。哎呀，没办法个呗，俺后边干面我没办法个，他冲我干嘛弄没？没料嘞，我弄自己没办法个赔偿，哪个说谁呢？哎，那对，我没爷的爷的，那个碰一下有没劲？哎呀，说白了，俺没意思么不弄，没错么不，哪不要牛奶呢？要加管，没一路没用，不路没两没，哪不要？哎，那对嘞，可面我不就变了下，这样这样关系。你喊哪里？没我，你喊哪里？俺老弟在帮我呢，没那些油没包吧？好吧，给看面不就谁哪呢？那也吃素，不煮煮嘞。阿妈了，阿妈了，看面谁素呢？啊，咋个素？那么长，我天爷，我受不了嘞！不煮煮，阿妈了，阿妹们今天是皮子了，乖。阿妈了，哎妈，阿你嘞？我亏得吧？亏得吧？亏得吧？我，你亏得吧？我啊，妈子也下了。杨文欧哪门呢？没标，哎，跟我那边杨文欧面，谁来端我杨里的给啥？人家家没来嘛，那把你标你咋弄？把你标你咋弄？杨文欧说，俺不努努力，俺妈着有欧标你咋挂？没来？俺妈着欧标了。好的，没地方。我俺妈着的，俺是搞那把面开面来嘛，标路标路，俺妈着面哪里铺进路路，面进路路，我家那家看，比如问那当。啊，哭了！我妈说：“哎，别我们娘的呀！”我，爹，哎呀，妈！不给，那谁说吧？别啊！那得了几年？如果没介入你嘛，我别啊！怎么了？嘿，没阿爸过，阿爸来嘛你嘛喏，对嘛？没阿舅母查了的，没有叔查了，还起码那个老出来的，哎呀，那个那家的，把阿爷来过，阿爷出来没叫来？
တက်ကိုမိတ်ချလက်လက်ကားစားတာပါဗျာကိုဘူကြီးစိတ်ဆိုးနေမှသိလို့ကျွန်တော်ကစားတာပါကဲကျွန်တော်ဘာလုပ်ပေးရပြောအဲ့ကောင်တွားရိုက်ပေးရမှာပြောဟာရောမင်းအဲ့လိုကြီးတော့မကြမ်းနဲ့လေမင်းရိုက်လိုက်လို့အဲ့ကောင်သေးသွားတာငါဝမ်းသာတယ်မင်းထောင်ကြရင်လည်းငါဝမ်းသာတယ်ဟိုရတရားရုပ်စက်ခါမှာအမှုရဲနဲ့မှာမင်းကဘာညော့လောက်ရင်လေငါပါပါသွားမယ်မလုပ်နဲ့အဲ့လိုကြီးချင်ရဆိုပါလားအဲ့ဒါဘယ်လိုလုပ်မလဲအမတော်ရဲ့ပရိမာအဲ့ခွေးသိမ်းပန်းကောင်ကမရှိစေချင်တာတော့အမှန်ပဲကွာတော့မင်းလိုကြီးတော့မကြမ်းနဲ့ကွာတခြားနေလားစဉ်းစားမယ်ဟာရောဆိုပါလားငါကအဲ့အကြံညာလေးမင်းပေးစမ်းနည်းနည်းလေးအုံနောက်ကိုလုပ်ပေးလိုက်ဟေးနားတော်လေခဏလေးအကူလေဘလုံးရင်ကောင်းမလဲဘာဖြစ်နေရလဲ။ညာ။တကယ်ညာလား။ဟဲ့ပိုက်ပေါ့။ဘာညာ။ဘာညာ။ကဲပြီးပြီ။နင်ကလည်းအဲ့ဒါပဲ။အဆုံးမရှိအဆုံးမရှိနေ။တော့ကိုသွားဆက်ဆူ။နော်။ဒါတော့ဒီမှာဆက်လာကြ။ဟဲ့ဟဲ့။အလေ။ဟယ်လို။သွားဆို။ဟယ်လို။နင်တို့ကငါဒီနေ့ပြောချင်လို့ရှိလို့ခါ။ဘာဖြစ်လဲ။ဘာတော့မလို့ဒီမှာလာမဲ့သဘက်ခါ။ဟုတ်ပဲရောက်ကဆန်းစန်းလေးလောင်းဝဲမှာ။ဆန်းစန်းလောင်းဝဲမှာ။အငိမ့်ဝဲထဲမှာလေအငိမ့်ဝဲ။ဟာဟာဟာ။မနေ့ကတော့လေ။သူပြင်ခါလာတယ်သူပြင်ခါလာတယ်။နာမည်ကြီးခင်လိုက်နဲ့ဒိန်းအောင်ငါထားတယ်အဲ့ဒီကောင်လေးကိုဝဲဝဲပွဲရှာတော့အောင်ကခိုင်းမယ်ရှာတော့အောင်ကခိုင်းမယ်ဒိန်းအောင်ငါထားတယ်ဒါပဲအမလေးခင်လိုက်ပူပူလေးရောက်လဲအရင်ချစ်တယ်ဒိန်းအောင်မင်းတို့ကြိုက်လဲပပင်းနာချင်လိုက်တော့အမလေးအဲ့မင်းရွှေဟဲ့အဲ့လိုရောက်မထုံးနဲ့ဟဲ့အဲ့ရောက်မထုံးပါလားကြည့်ရပါလိမ့်မယ်နင်တို့အမတော့အရင်နင်တို့တညတို့ထွက်လို့ရတော့မနေ့ကလည်းနင်တို့ထွက်မြဲလို့ငါပေးထားတယ်လက်မှတ်တွေငါဆုံးကပဲအဖတ်တယ်နင်တို့ထွက်လို့မရပါဘူးပဲမကြည့်နဲ့တော့ခင်လိုက်ဒိန်းအောင်ဝဲဝဲပွဲပဲတော်ကြည့်ရင်လေအကြည့်ရင်ကြိုးစားလေအမားတို့အမားတို့အရင်နေနေတို့ထွက်လို့ရအောင်ကြိုးစားထွက်လို့ရအောင်ကြိုးစားငါ့စီမှာလက်မှတ်တွေအများကြီးရှိတယ်ကဲပြောရတာကဲပြောပေါ့ကဲနော်ကဲနော်ကဲပေါ့အဲ့ဒါကိနေနေတော့ကြည့်လို့ရအောင်စဉ်းစားမယ်စဉ်းစားစဉ်းစားအခုတလန်းလုံးစဉ်းစားမယ်နေကုန်လဲစဉ်းစားမယ်ရအောင်စဉ်းစားပါငါကလက်မှတ်ပေးဖို့စဉ်းတယ်မယ်ဒီမှာကိုဘုကအဲ့ဟဲ့ခင်ဗျဒီတော့အသေးကွဲနေတာတော့နော်ကိုဘက်ကခင်လိုက်ဒိန်းတော်အကြီးကိုကြည့်ကျင်နေတယ်စပါလားမင်းလေငါတို့ပဲဖြစ်နေပြီအုံနောက်ကမချွန်ဘူးဟမ်ဒီမှာဘယ်ချင်လိုက်နေတော့မလို့ငါအဲ့ဒါမစ်ရွှေတို့ဟိုကတော့မိကော်တို့ဝမ်းတို့စီထည့်လိုက်တာဝမ်းတို့စီကြွေးပလိုက်တာဒီလိုလားအာမင်းလည်းခင်လိုက်နေတော့ဈေးကြည့်တယ်ကွာဒီကောင်နေတောင်ပေါ့မပြမတရားတော့ငါမှားဘူးနှစ်သိန်းကို၅ရောက်ကိုခါပြီးတော့ချော်ပြခိုင်းလိုက်မလို့ခင်လိုက်နေတော့ပြောရတာမင်းကဒီကောင်မကြီးထွက်မရဘူးထွက်မရတော့နောက်နေဘာပြောပြလဲဘာပြောလဲဘယ်လိုလဲဘာလဲဘယ်ပြောလို့နေပြလဲငါမေးတာဒီကခင်လိုက်နေတော့ဆိုတော့သူတို့စဉ်းစားပြီဝမ်းတို့စီကြွေးလိုက်တာပန်းရုံနဲ့မဟုတ်ထွက်ပါထွက်တော့မှာထွက်ပါထွက်တော့မှာပြောရတယ်အားကြီးချောက်ပဲဟမ်ဘယ်ဖြစ်တတ်တော့အားချောက်တယ်ဟုတ်ကဲ့ငါရင်ပြောနေလားငါရင်ပြောနေလားမင်းကလည်းတစ်ဖက်တော့ဟိုကတည်းကမရှိပေါ်ပါအဲ့ဒီလားမရှိပေါ်နေပြီမရှိနေပါတော့လေနေပေါ်တော့မမမြင်ဘူးဘယ်ဟာလဲမဟုတ်လေမဟုတ်လေမဟုတ်လေနေပါပေါ်လာလေဘယ်ကြည့်လာလဲနေပါပေါ်လာဆိုကိုဘုတ်ကြီးပြောလိုက်တာ ਉਹ တလန်းလုံးစဉ်းစားသွားတာဟိုပွဲကြည့်မဲ့ကြပေါ်သွားပြီပေါ်သွားရဲ့တော့ပြောတာကိုဘုတ်ကြီးရဲ့မရှိနေပေါ်တဲ့အကြံလေးငါ့ဘယ်လဲအမတော်စောစောပေးလိုက်လေလေပေးလိုက်မယ်ငါခေါင်းခေါက်လို့တပန်းနေအောင်မယ်နေပေးရဟုတ်ကလေးလားစောစီဘလို့အိပ်မလဲအမလားအမတော်ကလေသူချက်တော့ကလေးနှိပ်ပလိုက်လေဆိုသူအိပ်ပြော်ကွာအားကြောင့်စောစောလေးနှိပ်ပြော်သူစောစောအိပ်တောင်းမယ်လေချက်တော့နဲ့အိပ်ပြော်တယ်ဟုတ်ကအညောင်းညာတွေပြေးပြီးတောင်းတွေးမြောင်းတွေးတွေးပြီးအိပ်မပြော်ဘယ်နဲ့လုပ်မလဲနင်းကလည်းထုတ်ခါပါပဲအေးအဲ့ဒါများနော်အဲ့လိုမှမအိပ်လို့ရှိရင်အမတော်လေညနေကျထမင်းစားမယ်ထမင်းစားပြီးအချွေတောင်းမယ်အချွေတွေကိုဘာမှမတွန်းထောင်းပြီးထည့်လိုက်မှာမတော်ပေးအိပ်လိုက်မယ်လေဆယ်လုံးလုံးထည့်လိုက်ဆယ်လုံးလုံးထည့်လိုက်တော့ပါလားဆယ်လုံးလုံးထည့်ဟိုကမိတ်ဖက်နဲ့မနိုးဖက်နဲ့ဖက်နဲ့လို့သေးကောင်းမှာပေါ့မကောင်းလားနင်တို့ရဲ့ကြံကြံကောင်းတယ်ဒါပေမဲ့အမတော်မအိပ်မှာဆိုလို့ဆိုနေလေးကားမထည့်နဲ့တရားလို့ဆိုအိပ်တယ်တရားအိပ်တာလားအေးတရားထောင်းခဲ့မဆုံးမဆုံးခဲ့ဒါလေးကောင်းတယ်ကိုဘုတ်ကြီးလက်မဲမှာခဲ့နော်မြောင်ပြောချင်ရအောင်ပြောချင်ရအောင်အမနင့်ငါဘာလို့ပြောချင်မလဲငါယူနုမြောက်ကောက်ပဲလုပ်မှာလာပြီးတော့ဒီမှာနေအချိန်ရင်ငါအိမ်လိုက်ခဲ့နင့်ကငါတခါလေးထည့်ပြလိုက်မယ်ဟုတ်တယ်ဟုတ်တယ်နင့်ကတခါလေးနင့်တခါလေးထည့်လိုက်လိမ့်မယ်ခါလေးမလဲဘာဘာတဲ့ချင်ပါလေလက်မှတ်ပြောတာလေနင့်ကဘာလိုက်လိုက်တွေးနေမှာမလို့နေအချိန်ရင်ငါလက်မှတ်တခါပဲလိုက်ငါဘကအဆင်သင့်အခုတော့လိုက်လို့မရသေးဘူးဟင်းချက်ရအောင်မယ်ဟင်းချက်အောင်ဟဲ့ချက်အောင်မယ်နေချေလက်မှတ်ကတကယ်ရှိတယ်နော်တပတ်ခါညလက်မှတ်ကတကယ်ရှိရဲ့နော်တပတ်ခါညလက်လိုက်ပါအောင်ကျေးဇူးပါအခုကျေးဇူးပါပြီလိုက်ဘူးနဲ့ပြင်ပြတော့တွေ့ပြီတွေ့ပြီချစ်ရှင်နဲ့တွေ့ပြီပြင်မပြင်မကတွေ့ပဲဖြူခါထွက်ပါစပရာယာဟဲ
ကောင်အဲ့ဒါငါမင်းရှင်ဝန်းလို့စီအနံ့မပေးတာဟိုကောင်မပန်းမို့ကိုရမ်းနေပြီဟိုကောင်ဟိုကောင်ကျန်တော့ပိုက်နေပြဒါပဲလေကျွန်တော်အဲ့လိုဖြစ်စင်တယ်ကျွန်တော်သင်ပေးသမှာဖြစ်စင်တယ်ဖြစ်စင်အဲ့စောက်စောက်ရှော့နော်အစားကိုရှော့ငါအဲ့လိုဖြစ်အောင်ကြိုးစားနော်ငါလမ်းနေလိုက်အစားလေးကိုရှော့ချလိုက်ချလိုက်နန်းနေတပွဲလားခိတ်ကမင်းများနေရတော့ငါပြောထားတယ်နော်စွပါရာတော်ပြီတော်ပြီတော်ပြီမပိနေတော့တော်ပြီနော်လက်ခါတော့ဘုန်းကြီးလက်ပေါ်ကွာငဲငဲစားပါဦးခเออเออไล่ได้ป่ะหรออ๋อโหอาม่ารอเหมียวนี่มาสรุปดิแลคทรีไปไงฮะจ้าตาบุญอยู่อ้าวล่าหนีไปได้มั้ยบาลูจินรู้แล้วไม่ตีหูอ่ะอ๋อม่ารอเนี่ยแอ่อ่ะดิฮะบ่เผอเลยอ๋อไม่ๆๆไม่เข้าอ่ะบ่าวไม่เข้าไม่เข้าไม่เข้าอะลุนี่ไปมันเหรอสรุปตลอดน่ะนี่แลชิบาเนี่ยอ่ะดิอาม่าอ่ะอ่ะจ้านี่เปียตลอดกาวเลยนะโอเคตลอดเอ็ดชินตัวอ่ะเคโอ้ฝ่ายตัวเนี่ยแหละဘာကောငါခလေးမဟုတ်တော့အော်တို့ကဆံမျက်လုံးတော့ပြန်ကျဲလာပြီနော်အဲ့ဒါဆိုမစိုးတော့မစိုးတော့ဆံမျက်လုံးကျဲလာပြီဖြစ်လာဖြစ်ဟုတ်ကျမမသည်ချာလာပါလိမ့်ငါတို့လုပ်ပြရတော့ဟုတ်ကဲ့အပြူပါအစီအစဉ်ပထမအစီအောင်သွားပြီဒုတိယအစီအစဉ်ဒုတိယအစီအစဉ်မှာကျွန်တော်လေဟိုခွေးသေးပါနဲ့အပေါင်းပါတစုဒီငိမ့်ညာအမတော့အင်္ဂါနေခြေကုံတုတ်ပြီးပဲကျွန်တော်လေဒုတိယပထမအစီအစဉ်ပြီးသွားတော့လေဒုတိယမဟာအစီအစဉ်ယူလေကျွန်တော်သိအောင်ပြောဦးလေဗျပြောမှာမဟုတ်ဘူးလေဟေးငါရဲ့ဒုတိယမဟာပြူဟာအစီအစဉ်ကတော့ငါရဲ့လက်နက်ကဒါပဲဘာဖြစ်လဲဘာဖြစ်လဲဘာအသေးရလို့ပဲကြောက်လို့ပါဗျာကြောက်ကြိုက်ဖြစ်ပြီဟေးဒါကြီးကိုငါမျက်နှာမှာစွတ်ပြီးတော့ခုကောင်သုံးကောင်ငါတရေ6လိုက်ရင်ဒီကောင်นี่အမတော့အိမ်မှာတရေရှိတယ်ဆိုတော့ယုံပြီးတော့အိမ်အန်းนี่တန်ငရပြေးပါဒီကောင်นี่ပြေးပြီသူပြေးရင်ကျွန်တော်ပြန်လို့ရရောနော်မင်းတူရမှာတော့ဒီအခွင့်အရေးရောဘုတ်ကဘလောက်စင်စင်ထားတယ်မှာတော့ပြန်ရလာပေါ့ဒီမှာငါအတွက်ဟိုမှာမိကော်တို့မိရှေတို့ကတကားလေးဟာပေးခဲ့တယ်အေးတကားဟာတဲ့ဒီကနေငါကအပားလေးအိမ်ထဲကိုဝင်ကျွန်တော်လေးလဲရမှာပေါ့နော်မလဲစလားမလဲစလားမင်းကဒီကနေခိုးကောင်သုံးကောင်ဘလို့ပြေးတယ်လဲဘလောက်ထိတောင်ခွေးပေးပြေးဝပြေးပြေးရလဲဆိုအရမ်းမခံကြည့်ငါအိမ်ထဲဝင်ပြီးတော့အပေါ်တက်ပြီးအမတော်အခန်းလေးကိုလက်တက်ပြီးတဲ့တကားလားဘယ်လိုပါဘောနော်ဟမ်ပါချက်ပါပါချက်ပါအမတော်ကငါချစ်ချောင်းချစ်ချောင်းရှိတာကပြောဒါကြီးစားကပြောမယ်ကြီးစားစကားပြောတော့မကူဘူးကြီးမနဲ့လည်းပြောလို့ရနေခင်းလည်းပြောခုလိုညပဲကြီးပြောတရကြောက်ကကြောက်လို့ဘာမနာမလဲမနဲ့ရှောက်ပြောအခုလိုညပဲကြီးတမင်ကိုစီစဉ်လာဘူကေကအမတော့အိမ်ထဲကနေညကြီးမိုးချုပ်ကြမှာတယောက်သေးထွက်လာပါတယ်ဆိုတော့ဟာရီကစွပါရာလေးကမြင်ပြီးတော့ရက်ကွက်ထဲကိုဖြတ်လိုက်ရင်အမတော့ကောင်းညမြဟာအဲ့ဝအမတော့လည်းကနေဟုတ်တယ်ပွဲသိပွဲသိမယ်ပွဲသိမယ်ဟဲ့ကောင်ဘူစီနော်ဒုတိယစီစီအချိန်ရှိကရုံးလာဆိုင်ကို
那我走，我没。哎，那么，来一个。我不可以，我明天都要面对别人了，正路就好好交流一遍。飞呀，飞得也没力，没电也没力，哪里没力嘛？飞呀，飞得没力，飞没力，没力，哪里没力嘛？啥有力？没看到没看到，飞来哪里？啥有力？飞来着？没力，人家也没吹的那吹的，一点天嘛？对，是吧？都是你嘛？我嘛都是你，都是你那没力，吹那没力，那把路没没跑没。没自己家了，没刚刚出来就自己家了。你那没力啊？你那路没吹好的，没吹了嘛？都啥都没了。要麻痹了，没，那个人家没家眷的，没，这边我出来，没多，伢一听你讲的，这边来的去了，伢来，这里没来，伢，哎呀，哎呦，有呀，嘿嘿嘿，哎，丢抓嘛不，哎，这里。那多少年了压的压的有的没有的八米五没有没有没有这把地方在这吧对啊八路没八路没八路没六八路没这还没有这么多哈哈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 哈反正了，我别了。关键哪里？不要，反正关键嘛。关键嘛，家里方便点。你刚刚在哪？不要，提了。你刚刚在哪？要。拿了，拿三百。这边咋？你刚刚在哪？要，我三有的，别了。要。别反正了，我。要。我啥了？哥，俺这怎么？那就是拉黑了。那，没有啥吧？没有啥，没漏，漏漏漏漏漏。那里没漏啥吧？哥，你确定没漏？你念吧，哎，哥，哥，来了，哎呀，哎，多麻烦了，哎，哎，哎，好，好，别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 ，我五点嘛，你告诉我。那哎，没啥了，没啥了。没啥了。完了，走，没了。哎呀，那地方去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 。不，有我，我看到你，你看到你我没来。我好嘞，我好了，我六没来。谁？要什么？加来，加来没？加来没？没有，看你。加来没？你杀了没啊？我看到你了，别说这地方我。哎，别杀你！不要打，你就睡了就好，不要东广都别人别人地里顾名别的顾姓你们了那就得叫你走吧你顾不给你们操弄那边没意义的别人会告你哎，没样子呀，你哎呀！
ทําไมไม่ทัวจ๋าဘာပဲပြောပြောဗိုလ်ကြီးတရဲကိုကျေးဇူးတင်ဖို့တော့ကောင်းနေပြီ။ဟုတ်တယ်။ဟာ။ထုတ်ခါပါပဲ။စဉ်းကြည့်လိုက်တာ။အဲ့ဒီကဘာဖြစ်လို့ကျမချန်တော့အဲ့လိုယူဖို့ဆက်ပြီးတော့ကိုဝင်လာတာလေ။သူ့မှာဘာကြံစီရှိလဲမသိဘူး။အမတော်တချင်းချင်းမှဘာဖြစ်လို့ဒုတိယတက်ပြီးတော့ချင်းလဲစင်းလာလဲ။ကျမကတရင်နိုးလာတာ။အဲ့ပြန်အိမ်ပြောလို့ခုနှစ်ယောက်နဲ့စကားပြောမယ်ဆိုရင်တွားကြည့်တာအခါမှာတရားမှမရှိဘူး။အဲ့ဒါနဲ့ဘယ်သွားလဲမသိဘူးအောက်ဆင်းရှာတာ။လူကြီးတိတ်တွေ့လိုက်ကြတက်ကိုလာတယ်သခိုးတယ်တို့တာပေါ့။ဟိုရပါပြားခွက်ရှိတယ်သူပွဲသွားကြည့်တာမသိဘူးကျွန်တော်လိုက်ရှာလိုက်ရမယ်မရှာပါနဲ့သူတို့ကပွဲသွားကြည့်ရဆိုရင်လေကျမတို့တော့ပြောသွားတင်တာပေါ့ဘာလုပ်တာလဲဒီဟာမတွေတော်ပြီတော်ပြီနေပါစေလာရင်ချန်တကားကိုဖွင့်မပေးဘူးတော့ခတ်ထားမယ်သူကသူချင်းချင်းမှမအိတ်စီတော့ဟဲ့ကျွန်တော်လည်းမနေဘူးဟဲ့ကွတ်တီဗီတော့တည့်တည့်လေးလက်ဆောင်ရကြာပါတော့ဟာကံတကားကြီးဒီချပိတ်ပါကျေးဇူးပဲဟုတ်ပါရဲ့ဒီဘာလဲတကားဒီချပိတ်ထားလားလို့သိကြအောင်ဒီချပိတ်ထားနော်ဘာလဲဒိန်းနာဒီပြောတော့ခင်နိုင်အောင်ဒိန်းနာအောင်ပါမယ်ဆိုကိုဖိုကေပြောတာပဲလေအချစ်ကိုဘူးစီလာပါစေအောင်မနေ့လေတွေ့လို့ရတော့လေနောင်နောင်နောင်တော့ကိုစီပြေအောင်မခင်နိုင်နဲ့တွေ့တော့တရားမှလည်းမတွေ့ဘူးအကုန်လုံးအပူပူလေတရားမှပြင်ငရှိနေပြီပဲကောင်လားအေးလေဒိန်းနာနဲ့တွေ့လို့ကဘာမှတွေ့လို့လဲတရားမှမဲတာလည်းမတွေ့ဘူးပြာလည်းရှာလို့မတွေ့ဘူးသူတို့ပြောတော့ဟိုကလည်းပါတယ်ဒီကလည်းပါတယ်တရားမှလည်းမပေါ့ခင်ဖိုဖိုကေတော့ငါ့ကိုအဲ့တော့ဖွင့်လေဖွင့်နေတယ်မပွင့်ဘူးဟာဖွင့်ပါစေဖွင့်နေမပွင့်ဘူးဟာလုံးမစည်းဘာဖွင့်ဖွင့်လို့ပြောတယ်လေဖွင့်တယ်လေကြာကြာမှာဆိုတော့တကားကိုဟတာတည်းဟတာတည်းဟာပြင်လို့ကြောက်မလဲတည်ပြီအာဆိုရင်ဟိုအမတော့နိုးလာတာမသိဘူးတကားကတော့ခင်ဗျားလည်းကြာကြာမှာလေဟုတ်တော့ပါပဲအမတော့ငါစကနေတော့မှာပေါ့ဒါမှမဟုတ်တည်ရတည်ရများလားမသိဘူးတည်ရမနေစီကွာမနေမနေစီကျမမလို့ပါအမတော့ပွဲကြည့်လို့မလေကိုဘိုကေရှင်ဟာတော့နော်လူခင်ဟာတော့မလို့ကြောက်မလားအရှင်ဟာဒီမှာပဲအဲ့ရတော့မနေတယ်ဖိတ်ချာအဲ့တော့
哎，亲，别我了，我怕那我查到我，冲冲，呀，龙王冲，龙王冲。啊！没啊！没呀！你慢点，没挂你，你那么牛的，没挂米家的，没挂了。我去喽！我去喽！我在那马戏，我在那马步，都呀！啊！我在挂的，不能不能都来呀！挂了嘞。你弄完了，咱背他了，赶紧给接表了。阿妈喽，快快快快快！嘿，你好，咱家里出来，你拍几张呀？啊，没有啊，我就在沙龙里，都没拍照了嘛。哎，拍照你来高大上来着，喏，你弄三楼，你弄下地别家了。好个。这个嘞，俺阿龙说，哥妈咪啊，他可能把我们领下来了。你弄完了，这结果他可能吵架了哈，得了。十块里地也不赚呀嘿，真真他妈，阿妈我掉钱别他嘞，哎，你搞好了亏嘞。我咯，鸡杀杀亏着了玻璃，哈啦！你努力嘛，这都谁拿的啦？对嘛？今天啊，傻逼真垃圾的，你努力 ，TV 来没接啊 ？Video 来没接啊？有些人回来切乌龙来，我们身上嘞。哪里你努力了？接我们接接了？不给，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 不给！别骂嘞！你哪没接接我？你哪没接接我？你又闯祸了呀？我骂了你，然后你让我讲明了，你要删了。好。别嘛，别嘞，别嘞，删了。别呀，老王。对呀，对呀，对，对呀，我好想你，对呀，我在那里，对呀，困在山那上。多钱呢？啊，有，我把干了，去你厝里，看，不会你家里，你阿妈都多吃了。好嘞呀，新年不是以往，以前可不多了。他讲，以前他喊我一块来的，喏，走，你不走，走，你不走，我多吃。没有，一来的，哎，这样，哎，你住在么里呢？啊，你住在么里呢？好嘛，哎，咱不一咱么咱，哎，哎，你搬不一搬，哎，喏，明天搞的不一搬，苦来么身上嘞，受不来么身，受不来么身上嘞，哎，难不来么身上嘞，酸不来么身上嘞，哈，那就忙活着，你讲侬干了嘛在搞么呢？不一不一，再明天嘛，突然又问了要，明天我去过，我没有，你过，喏，你过，要没。如家讲，没那面那一块小表面的喏，没老了你那个没买起的喏，对呀，啊，老了你不没有那水，没路眼皮干的，没白皮皮的，没阿妈罗的，阿妹罗一皮罗的没。好吧，路眼皮，我记得说呢，记得讲分表来包过。那我记得说表啊，我交表没无关，没表也的。哦，没表也无关，没嘞，阿妈罗的，爱女性，对开心。比那些，你那些，咱应该是。你闹的慌，我在屋头了，我就不闹了。一百块，呀，几万高利，没有嘛表表。啊，进呢是嘛，我底下屋做没修好的。啊，那我嘛没啊，底下这边啊，结果下面没输赢，底楼底木不是开机的嘛，没进来威逼，威逼，爬山你们做哪呢？嗯，爬山那不要，这里有这里有嘛，底下里有爬哪里？哟。那么嘛，四百嘞，没几毛钱，是什么东嘞？喏，是什么东嘞？好，忙嘞，帮不了啥。哎呀，三年里，爬山路，三年里，你话干不不？题目不是艺术啦，不能灭大木西呀。哎，好的，哎，好的，哎，路呗，结束了嘞，不能灭大木西呀，没。你那说，你那说，好的，你呀嘞，不多路，一路路，路路又没路，不能嘞，不来，一来，一来，都来过，可大白过，没有嘞，呀，不来一来，谁看咱们？这做的，谁看咱们？你那么把这把谁看咱们？我们这边的，我到底谁也不懂呢？啊，这亲戚是啊，啊，这是亲戚，亲戚是亲戚啊。那聊聊哪些种族呢？哪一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 ？大别哪一？你到了我，俺给咱干的，俺到了没？你到了？哎，没不理，俺都来，不都到嘛？没到，哪到嘛哩？没到了，哎，没不理，不要到嘛哩？不理，没有我，俺到没？没有到了，哦，这回呀，没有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 ，哪来呀？你那来右边，哈哈哈！啊，刘先生，阿先生，我这哈哩，我老今天没哩，今天过年就路找我，不也没哩？我老没没路表哩。
ကဲပြောဘာကူနေလဲကျွန်တော်အင်းချက်တင်ရတော့အင်းချက်တင်ရတော့ဟဲ့ချက်တက်တယ်ဘူးလားဘုကျွန်တော်ချက်တက်တာလေမျက်စိမှာရှိတာကြီးကိုလိုခုတ်ထိပြီးတော့ဦးလက်ထည့်တာကျွန်တော်အဲ့ဒါပဲတက်တာဟုတ်ရဲ့လားကိုရကာဟင်းချက်တာတို့တွေ့ခုပါလေအဲ့ဒါငားမင်းနဲ့ကိုရကာဒီမေးပဲတက်တာလေသူတရားတော့မချက်တက်ဘူးစားလို့ရအောင်နော်တင်းလားတကယ်တင်ရလားတကယ်တင်ရလားတကယ်တင်ရနေဆိုရင်တော့တင်ပေးဖို့ကတိတ်မခတ်ပါဘူးပန်းလည်းမကြည့်ဘူးဟင်းချက်တယ်မှာတော့စနစ်ကြတိုင်အကောင်ဆိုအဲ့တော့အခြေခံစပြီးတင်ရမယ်ဟောတော့ပဲမာအာလူးအာလူးကိုအရင်ခွာလိုက်ဒီနေ့ဘာလို့ကဘယ်ကလိုင်းချက်မလို့ဟုတ်ကဲ့အာလူးခွာအာလူးခွာမယ်ဟုတ်တယ်ဘာလို့လဲအာလူးခွာတော့လွယ်တာဘူးဟောဟောကြည့်ပါဦးဒီစကားမှလည်းမပြောနဲ့မာကျွန်တော်ပြတ်ဟဲ့ဟဲ့ဟဲ့အဲ့တော့ကသူရောကတော့သေးပြီပေါ့အမလေးတို့ကပါပဲဟိုဟင်းလက်ချက်ကအဲ့တော့သေးသေးလေးပဲကျန်တော့မှာပေါ့အဲ့တော့အဲ့တော့ကြည့်တော့မလုံနဲ့လေပါးပါးလေးပြောင်ခွာလေကျွန်တော်အမတော်ခွာခိုင်းလို့ကျွန်တော်ချက်တယ်ဆိုရင်ဒီကျွန်တော်လေးလိုက်မယ်ပြီကျွန်တော်အိုးလေးထည့်ရတာပဲတခါလေခွန်လို့စားလို့ကောင်းပါလေဟုတ်လားတကယ်ဝါသနာပါလေတကယ်တည်ညင်းနေဆိုရင်တော့မရဘူးတေချာလေးလားအားဆိုင်အပေါ်ရန်လေးတယ်အာလာအမလေးဟဲ့ပါပြန်တော်ရဒါဒီသူရီဆိုလာလောကမှာပဲတော်တော်လေးလုပ်နေမှာဖြစ်နေဘာမှတော့မလုပ်ပါဘူးအရာရာနဲ့ကျတော့စေတော့လည်းမခဏဆော့ဟဲ့ကျွန်တော်အခုမခွာတော့မတော့အာနော်အော်ထားလိုက်ချင်းညို့ကျွန်တော်ပြေးလို့မရဘူးလာမသိပါဘာကိစ္စပြေးလို့ရမှာလေအင်းချက်တင်တာပဲဓာတ်ရှာတာစမ်းမလားအမလေးယောက်ျားပြေးပေါ်နေတယ်ကြောက်ရေစုံရက်ပြန်လေးထည့်မယ်ပြီးတော့မှအနာကျတဲ့ဆီးထည့်မယ်ပြီးရင်ပလတ်စတာကပ်မယ်ဟုတ်ပြီလားเย็บๆโอเคครับเย็บๆเย็บๆไม่ได้หรอกเดี๋ยวพลาสติกก็เลยยัดมาบ่ามาเมลุยัดมาเลยเย็บๆเนี่ยมาโป๊ติมาบ่คุณงงเลยเย็บไปแล้วแล้วดูเก็บไปบ่าล่ะพอสําเร็จนะนี่บ่มาแท้อ่ะดิบ่กิซะสั่นมาจรุกันเนี่ยตัวเราจอกจรุอะสั่นมาขนาดนี้บ่ครับเดี๋ยวจรุสั่นแล้วจอกดูบ่ามาครับจั่นจอกเดี๋ยวตัวเมลุไม่ทันก้ามมาโหจ้าเดี๋ยวผมไม่รู้นะคุณมาแท้ป่ะเนเน่ขึ้นได้ดีอ่ะดิจรุอะสั่นอะสั่นมาขนาดนี้บ่ามาครับไม่ได้ทีนี้อยู่ละสักกันนะအဲ့တော့ပါတယ်အဲ့ဒါကပါပိုးပြီပြီးပြီပြီးပြီကောင်းပြီပါပျောက်စီတတိပျောက်စီတတိကြောက်ပြီပလတ်စတာကပ်ပြီးပြီနော်ဒီရှင်းမနိုင်ဘူးဒါမှမရှာဘူးတရားမှမရှိဘူးမိမကြီးရဲ့ဘဝအမလေးမလွယ်ပါဘူးတမင်းကြီးချက်တယ်ကြည့်ရစားလို့ကောင်းတယ်ယောက်ျားလေးကဆင်းနေတာစားတာအင်းချက်တော့ยัตนาบ่มีมาซะเนี่ยเก๋กังนะแต่ว่าเลยอินเช็ดกูซึ้งซ่ามาอ๋อเนาะกังมาดิชิมาไรด่าชะเลยล่ะอินเช็ดด่าชะเลยกูပြောล่ะดิมารัวดิฉันอินชิมาพี่ยังกังมาเว้ยฮะฉันมารัวฉิดดิฮะกูล่ะฉันมารัวฉิดดิมารัวฮะThank you.
บ่แค่ควยล่ะฮะบ่ต้องรู้เลยบ่ต้องรู้เลยเดี๋ยวก่อนอะมาโรลี่ท่านอย่าบ่ดีอ่ะสกานี้เนเน่ပြောจิโลว่ะใช่ป่ะชินเนี่ยจิมาบ่มาပြောแจสกานี้ชินจิมาเองเนี่ยโคဝင်เนี่ยเคสชินโหจิมาเตียไม่ซ้อยเนี่ยอ่อชอบไปเล่นดาวชินเจซุติเนาะอะกูชั่วฉะเนี่ยถั่วกว่าบ่ต้องอยากเห็นน้องมาบ่ต้องหรอกเนี่ยกูตั้วไปชินชั่วจ้องติเนี่ยชินชั่วจ้องติเนี่ยมามาโหเรสกานี้เนเน่ลี่ပြောจิโลว่ะပြောစီရစကားဘာမှမရှိလို့ပြောပြီးအခုချက်နဲ့ထွက်သွားတာဟုတ်ကဲ့ပါအမေအမေအမေတို့လက်တန်ကြီးကြောင်မှလက်ပြီးပါအမေတို့လက်တန်ကြီးရွာဆိုင်စိတ်ဖေးကလက်တန်ကြောင်မှကျွန်တော်ပြေးလေပြေးတော့လေတော့လို့မဖြစ်ဘူးအခုပါလေခရီးကဘုရားပြောချင်တာလေအမေတို့ကျွန်တော်ဟာပြချင်လို့ဘာရောဘာလို့ပြချင်တာစဘာလို့ပြချင်တာလဲကျွန်တော်Mamma, I look at you, but you're not. Mamma, I'm not sure. Who is the girl? The girl, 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 the girl,给你吧了，先不要你给了了，你给我这你怎么才不多的了？那我你也多好了呀！妈的，妈妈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 ，ကျွန်တော်တို့သူငိုလိုက်ထိုင်ဆောင်လိုက်ပြီလေ။ဟုတ်အမတော်မှာထားရတဲ့မှာဒီအဲ့ဒီလိုက်ထိုင်ဆောင်ထိုင်ဆောင်မပါဘူး။ဟိုပြောဆရာကြီးကပြောမှာဆရာကြီးကမှာပြီးပြန်ခိုင်းလိုက်ပါလေ။အဲ့လိုပဲမှာထားတယ်။မှာဆရာတော့မရှိပါဘူး။အဟုတ်မိကဘာပြောမရ။ပြောဆရာလည်းမရှိ။ကျွန်တော်ပြီးဆရာရှိတာ။ဒါလည်းပြီးပြီ။ဟာ။မှာရွေးနော်။တခြားပြီးပြီနော်။ဟုတ်တယ်ပါလေ။ကိုရအဲ့လိုလေဘာလဲလေဒီမှာပါလေပါဒီမှာဆိုင်ဟုတ်မရှိလေအဲ့လိုပေးမယ်လို့ရှိကောင်းပါ့မယ်ရှိရလေဒီလေဟိုကိုရရတဲ့အကောင်လေနင့်ကိုပေးစာရှိတယ်တဲ့ဟာဒုက္ခဒုက္ခဒုက္ခပေးလေဟာပါနော်အမတော်ကိုပြည့်ပြေးသွားတာအမတော့ခမင်းစားတော့မလားစားတယ်ဟာစားမှာဟုမင်းကောက်ကစားနေတာ။ကျွန်တော်လည်းကျွန်တော်မကြောက်ဘူးခင်ဗျာ။ကွဲနေတာ။အဖေနဲ့မင်းနဲ့ကအိမ်မက်နှစ်ချလို့ကျွန်တော်အိမ်မက်ဆင်းနေရတယ်။ကိုဘုတ်ကြီးတွေ့ခဲ့တယ်ဆိုရင်မင်းကလေး။မင်းနဲ့ပြန်ပတ်တယ်နော်။သူတို့နဲ့ရောက်ကြည်နုပြီးတိုက်ခန်းတခန်းပေါ်တက်သွားတာ။အချိန်တနာရီဝက်နှစ်နာရီတည်းကြာတယ်။ပြန်ဆင်းမလာကြဘူး။ဒီလိုအချိန်ကြာကြီးသူတို့နှစ်ယောက်ထဲဘာတွေဖြစ်ကြမလဲ။ပါရီလောက်ကြမလဲအမတော်စဉ်းစားတယ်ဟေးတိုက်ခန်းကသူ့ရဲ့မိသားစုတိုက်ခန်းလည်းဖြစ်နိုင်တာပဲမပူမနေနေဖွင့်မေးလိုက်ရင်ကောင်းလားမမေးလိုက်လို့ तू ကဟုတ်တယ်လို့ဝန်ခံလိုက်ရောအထောက်ရင်ဆိုင်နေမှာစဉ်းရလိုက်တယ်
ဒီလာဒုနှစ်ယောက်ရဲ့ရှယ်ယာမင်းရှယ်ယာထည့်ပြီးရင်မင်းမတော်အေးလာကတော့ပြီလားအောင်နဲ့မတော်လည်းမတူရဘူးသုံးရလို့ရှိပြီကွာသူကရှောင်းနေလားမသိဘူးကွာမင်းရယ်ကွာရှောင်းနေလားမရှောင်းနေလားသိရင်ပွင့်လင်းသွားမိလိုက်ကောလူချင်းတော့တွေးကမိရတာငါဘယ်လိုမေးလို့ရမှာလဲကွာအဲ့ဒါဖြစ်သေးပါ့မလားငါတို့ခုမှပဲဖြစ်တယ်ရော့လောလောဆယ်ဒီမှာခုမှယူထားလိုက်ရော့တင်းငါ့ကိုမတားလို့ပြောရလားလားမင်းစိတ်ညင်နေလို့ပျော်ဆပြီးတော့ကွာဟဲ့ရော့ဒီစီကအသေးကွဲတာတတ်မှုရှိပါတယ်ကွမင်းကလည်းအဲ့အသေးကွဲတဲ့ကြောင့်ချရည်လည်းမပြီးတော့လုပ်လိုက်ပါမင်းရပါဘူးဟာတချင်းမှလည်းရေးလို့မရဘူးတချင်းရေးချင်တဲ့စီလည်းမရှိပါဘူးကညာလေအော်တဲ့ငါနေ့ကိုမေးစရာရှိလို့ဟိုနေ့မှဟိုအမတော်လေအေးအမတွေ့တာကြာပြီလားဟိုဟိုအပေါင်းဆိုင်မှာလည်းသူထိုင်တာမတွေ့ဘူးဘာဖြစ်လို့နေမကောင်းလို့လားဟိုနေမကောင်းပဲဆိုပါတော့ဟာအေးအင်းကောင်လေနေမကောင်းဖြစ်နေတာဟာအေးဒီကောင်ကအမတော်ကိုမတွေ့ရလို့ဆိုပြီးစားမွေအိတ်မပြောဖြစ်နေတာအခုတချင်းတော့မရင်းနိုင်တော့ဘူးตุ๊จี้ยาละใส่มช้านาบ่าวว่ะฮ้อไอ้ย่าอม่าโดเลยบาทูโดเลยอะคู่สู้โก้หนองมซ่าโดอะเย็นนัวสู้เลยปลุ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 เปียวเนะตุ๊ปะสักกาเลยอะคู่บ้ามาไม่เปียวเนะบะสักกูป่ายทาละฮะอะเย็นนัวโลปลุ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 เปียวละอะตางมาจ้าโดเลยไส้แท้มาตะเมียวอีเว้ไส้ตองมะกาวถ้าซุยหอบบิตรุเนี่ยวดีโลผิดเนะเลยสู้ละถ้าตรุเนี่ยวจ้าเด้มาสั่นหน่วยหมู่ตะคู่เหรอชื่ออ่ะไอ้รอตรุเนี่ยวกูเมนะชิ้นสายตุ่ยปี้บิรอผีชิ้นคายไลกาวသူတို့နှစ်ယောက်ကိုမျက်နှာချင်းဆိုင်တွေ့ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာအနေနဲ့ငါလည်းတနည်းအားမသွားကြီးစဉ်းစားကြဟဲ့ဟမ်ဘာဆိုင်လို့လဲဘာဆိုင်လို့လဲမဟုတ်ဘူးလေဟိုသူတို့နှစ်ယောက်ကိုတွေ့ပြီးဖို့အတွက်ကိုသွားစဉ်းစားမှာလေဟိုဒီနေ့ကြီးမှဟိုမတ်တက်ရက်ပြီးစဉ်းစားလို့ဒါမကောင်းဘူးလေဟမ်ဟိုတနည်းအားမှဟိုတိတ်တိတ်ဆိတ်ဆိတ်အေးအေးချမ်းချမ်းရှိတဲ့နေရာလေးတစ်ခုမှဟိုနေနဲ့ငါနဲ့အတူတူစဉ်းစားမှာဘယ်လိုတွေ့ပြရမလဲဆိုတဲ့အဖေကထွက်မှာလေဟုတ်တယ်ဟိုအဲ့လိုလားအေးအဲ့လေလေเนี่ยบาลีจောက်ซินซานี่มันดินะฮะเดี๋ยวต่อมาเลยอ่ะครับရှိမှလေဟိုဆွဲကျိုးပေါင်မို့လူတယောက်ရအောင်။အဲနဲ့လူပိစားညောင်းတွေ့တာပဲ။ဘာလို့သူစင်ပြောလို့လဲကွာ။ဒါမှလေတမယအဲ့ဆွဲကျိုးကိုတောင်းမဖြတ်တော့ဘူးအဲ့ဒါကြောင့်။မရှိတော့ဘူးလေ။ဘာလဲ။တော့ကြောက်ကြောက်ပါပါ့။ဟင်းစစ်နေပါလေလုံးကော။ဘာသာလာခဲ့မလဲ။ဟာမတော်ဘယ်လိုပြည်ရမလဲကျွန်တော်မတော်ပြောစရာရှိလို့ပါခါလိုက်တယ်မို့ကျွန်တော်ဘာမှပြောစရာမရှိဘူးမတော်ဘာလို့ကျွန်တော်ရှောင်နေလဲမရှောင်ပါဘူးရှောင်ပါလေကျွန်တော်သိတာပေါ့မဟုတ်ဘူးကျွန်တော်စိတ်ထဲမှာလေအမတော်တယောက်ပဲရှိတာကိုနဲ့ပတ်သက်တဲ့လူကိုပဲစိတ်ထဲရှိအောင်ထားပါတကယ်ချစ်တယ်ဆိုရင်မျက်ရည်မကျစေနဲ့ပေါ့ခဏခဏမျက်ရည်တုပ်ပြရတော့ဘယ်ကောင်းမှာမလဲနော်ဟာဘာလို့ရလဲဘာလို့မျက်ရည်တုပ်ပြရမဟုတ်အဲ့ဆိုအမတော်ထင်လို့လေဟာမိတုပ်ပြေဆိုလေအဲ့ကျွန်တော်ညီမကျွန်တော်ညီမအရင်သူ့နာမည်ကြည်တီးတဲ့
Jadi bapa lu ni, jangan sih macam ni. Jadi orang ini senar ya suara ni. Jadi orang ini dia sih, pi orang lama sih macam orang ini senar lah. Jadi sih macam sampai cara. Jadi orang ini dia sih, pi macam orang ini pi dia macam sampai cara. Ini yang lama ni malu ni tu, malu ni jadi orang ini lagi buka ni. Jadi orang jadi semua jago pi ni, jadi malu ni macam tu. Malu ni macam ni, malu ni orang tu macam tu begitu cakap ni lah. Ini yang malu ni. Mereka jangan orang tujuh ni, sebab jangan orang lain dua hari ni. Oh, jangan orang ini ni, mereka mah malu jangan orang jangan jual lagi. Papa ni dua jual ni. Oh, malu ada bawa kau ni sebagai, bila kau malu ada bawa kau ni sebagai jangan jangan mereka betul lagi. Mereka bawa ni jangan ya. Oh, nampak jangan ni, jangan orang lagi tu, jangan malu sih korang yang mana. Eh, nak malu hari tiga jam apa? Eh, orang lain bila, mereka lagi tujuh bono. Ni malu baru kau lama le, mak kau lama ni dia baru ni pasi. Kau lama ni, malu ni mesti begini lah, na? Malu. Cino, cino dia dia umi itu dia, amal baru dia ni. Dulu pasti dia pak. Kamu ni, amal cino tu dia dah lah. Tui pak, tui. Dulu pasti dia pak, apa sih tu? Kau siapa ni kan? Ini dah lama sahle. Ha? Tapi ni saya cuci bawa lah. Cuci bawa ni. Kuku awak ni, ini memang kau tu tidak. Tuh luar jauh jauh ni benih ya, ni mula ya aku ni. Jadi zaman ni pasal kuku awak ni mula benih ya. Nasib dah lor. Dia ni cek kau ni lor, yang lari malu si jauh. Tapi kau kau bijak lah. Kau kau kau. Kau mana? Kau ni kau ni sekarang tu, no? Kau ni kau ni sekarang, kau mana? Ni nari, kau sama orang lu. Mak ibu saya nak lu, kini dia masih gaji ni. Ini sama macam, wah, pukul sih sih ni mana? Dia baru saja pukul ni dah beli. Oh, sahaja beli dia beli saya bulu sih. Ibu masih mana? Kau dah. Mak dia, mak lu tanya awak ni. Kau buat ibu masuk, jangan sorang dia. Kau beli ni ada ni ada je je. Bebi Ali, dia macam mana ni sorang tu? Atau sorang ibu nak kalah sih? Mak bawa mak lu, lagi shop beli ni. Jadi apa? Kau jangan hutang mak lu beli mana? Jangan awak minat dia siapa sih ni? Fia jauh jauh, siwa itu macam sih na, ama tapi orang yang matai sana jauh, ini yang dua lah, jauh jauh mahu, no, coba, ni aku sekarang jauh luar bi, kemana sahaja luar bi isu, mana pun boleh, lah, biar mai. Ah, kau biar apa? Lepas ni ah, jauh lama jauh tu mahu biar aku ini ni boleh, aku boleh, no. Ma, tu lah tu lah, aku mahu lawi segu ni le, lawu ni ingat saya nolong ni mahu segu mesti. Oh, malu, ada apa? Tu sekarang alam ni halu ni. Tapi dulu mah tu dia ada ejen macam tu. Dia ada macam tu. Dah, kau ni. Macam apa? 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 Beli beli, mama mama, beli beli ni, iya lah. Ah, mama mama ni, pergi shop ni malam ni. Tiada lah, mama mama, beli beli ni, iya lah. Aduh, ibu awak, mama lepas jadi ada pun. Ma, aku ni, pasal kan ibu awak ni zaman dulu, dia orang jauh sejenis yang nak lebih dahai. Kau dah mula. Oli, ni mali kisah ni, pada ibu awak, tu awak mesti lu tinjau mila wa, itu sejenis yang suka ni. Suka, mama awak berumah masih suka. Mama boleh pergi sesi. Malu. Lagu ni, jangan dah siar rumah. Mama, dia akan buat macam mana? Jangan pergi. Iya, boleh sih. Mama tidak boleh. Jangan dah suruh ini alu alu lori. Kau kau amir dia boleh. Lepas juga, kalau lazy sih juga, kalau urat terlebih dah esok hari. Mana bawa ni, mama le? Oh, gula. Mama bawa alu, mama bawa. Alu. Jangan mama cuti dulu pergi. Mama alu jangan cuti dulu. Biar mula pergi biar mah. Jangan cuti dulu pergi biar. Jangan awak mana? Lulu lah. Lulu lah boleh. เดี๋ยวเลยคุณเอาไงเดี๋ยวจะทำไปดูสิเชี่ยลูลูน่าเลยพี่จ้าสู้โอ้โหเชี่ยเนาะน่าเลยน่าเลยนะพ่อมาเลยแต่เมื่อภาษาเขาเบี้ยวมาไปโอ้โหเตี้ยเหมือนเชี่ยดูพี่มาเลยจะต้องจ้าจริงหรือเปล่าจะต้องเชี่ยเดี๋ยวพี่เนาะ
စိတ်မဆိုးဆိုရင်တော့ပြောမယ်ဟာတော့မမဟာမမဟာကြည့်မမကျွန်တော်ဖက်မယ်နော်ဖက်ပြီ